အားလုံးပဲမင်္ဂလာပါဒီနေ့ကဒီဟာလေးအရင်ကပြီးသွားပြီဆိုတော့เนาะဒီနေ့ဒီနောက်ဆုံးဟာလေးပေါ့เนาะဒီနှစ်ခုပဲကြံရတယ်ပေါ့เนาะဒီမှာဆိုရင်အဲ့လိုဆိုတော့ဒီ learning from the multiple text ဆိုတဲ့ဟာလေးကြည့်အောင်လို့ transfer learning တောင်းပြောမယ်ပေါ့เนาะ transfer learning ဆိုတာဘာလဲဆိုတော့လေသူရင်ပြောနားထားအောင်เนาะ One of the most powerful ideas in deep learning is that sometimes you can take knowledge that the neural network has learned from one task and apply that knowledge to a separate task. So for example, maybe you can have a neural network learn to recognize objects like cats, and then use that knowledge or use part of that knowledge to help you do a better job reading X-ray scans. This is called transfer learning. Let's take a look. Let's say you've trained a neural network on image recognition. So you first take a neural network and train it on XY pairs, where X is an image and Y is some object in the image. It's a cat or a dog or a bird or something else. If you want to take this neural network and adapt, or we say transfer, what is learned to a different task, such as radiology diagnosis, meaning really reading X-ray scans, what you can do is take this last output layer of the neural network and just delete that, and delete also the weights feeding into that last output layer, and create a new set of randomly initialized weights just for the last layer, and have that now output radiology diagnosis. So to be concrete, during the first phase of training, when you're training on an image recognition task, you train all of the usual parameters for the neural network, all the weights, all the layers, and you have something that now learns to make image recognition predictions. Having trained that neural network, what you now do to implement transfer learning is swap in a new data set, XY, where now these are radiology images, and Y are the diagnoses you want to predict. And what you do is initialize the last layer's weights. Let's call that WL and BL randomly. And now retrain the neural network on this new data set, on the new radiology data set. You have a couple options of how you retrain the neural network with radiology data. You might, if you have a small radiology data set, you might want to just retrain the weights of the last layer, just WL, PL, and keep the rest of the parameters fixed. If you have enough data, you could also retrain all the layers of the rest of the neural network. And the rule of thumb is maybe if you have a small data set, then just retrain the one last layer, the output layer, or maybe the last one or two layers. But if you have a lot of data, then maybe you can retrain all the parameters in the network. And if you retrain all the parameters in your neural network, then this initial phase of training on image recognition is sometimes called pre-training, because you're using image recognition's data to pre-initialize or really pre-train the weights of the neural network. And then if you're updating all the weights afterward, then training on the radiology data, sometimes that's called fine-tuning. So if you hear the words pre-training and fine-tuning in a deep learning context, this is what they mean when they refer to pre-training and fine-tuning weights in a transfer learning task. And what you've done in this example is you've taken knowledge learned from image recognition and applied it or transferred it to radiology diagnosis. And the reason this can be helpful is that a lot of the low-level features, such as detecting edges, detecting curves, detecting parts of objects, learning from that, from a very large image recognition data set, might help your learning algorithm do better in radiology diagnosis. It's just learned a lot about the structure, the nature of how images look like, and some of that knowledge will be useful. So having learned to recognize images, it might have learned enough about, just what parts of different images look like, that knowledge about lines, dots, curves, and so on, maybe small parts of objects, that knowledge could help your radiology diagnosis network learn a bit faster or learn with less data. Here's another example. Let's say that you've trained a speech recognition system. So now X is inputs of audio or audio snippets, and Y is some transcript. So you've trained a speech recognition system to output transcripts. And let's say that you now want to build a wake word, or a trigger word.
detection system. So recall that the wake word and the trigger word are the words we say in order to wake up speech control devices in our houses, such as saying Alexa to wake up an Amazon Echo, or OK Google to wake up a Google device, or Hey Siri to wake up an Apple device, or saying Ni Hao Baidu to wake up a Baidu device. So in order to do this, you might take out the last layer of the neural network again and create a new output node. But sometimes another thing you could do is actually create not just a single new output, but actually create several new layers to your neural network to try to predict the labels Y for your wake word detection problem. And again, depending on how much data you have, you might just retrain the new layers of the network, or maybe you could retrain even more layers of this neural network. So when does transfer learning make sense? Transfer learning makes sense when you have a lot of data for the problem you're transferring from, and usually relatively less data for the problem you're transferring to. So for example, let's say you have 1 million examples for your image recognition task. So that's a lot of data to learn a lot of low-level features, or to learn a lot of useful features in the earlier layers of the neural network. But for the radiology task, maybe you have only 100 examples. So you have very little data for the radiology diagnosis problem. Maybe you have only 100 X-ray scans. So a lot of the knowledge you learn from image recognition can be transferred and can really help you get going with radiology recognition, even if you don't have all the data for radiology. For speech recognition, maybe you've trained the speech recognition system on 10,000 hours of data. So you've learned a lot about what human voices sounds like from the 10,000 hours of data, which really is a lot. But for your trigger word detection, maybe you have only 1 hour of data. So that's not a lot of data to fit a lot of parameters. So in this case, a lot of what you learn about what human voices sound like, what are components of human speech and so on, that can be really helpful for building a good wake word detector, even though you have a relatively small data set, or at least a much smaller data set for the wake word detection task. So in both of these cases, you're transferring from a problem with a lot of data to a problem with relatively little data. One case where transfer learning would not make sense is if the opposite was true. So if you had 100 images for image recognition, and you had 100 images for radiology diagnosis, or even 1,000 images for radiology diagnosis, one way to think about it is that to do well on radiology diagnosis, assuming what you really want to do well on is radiology diagnosis, having radiology images is much more valuable than having cat and dog and so on images. So each example here is much more valuable than each example there, at least for the purpose of building a good radiology system. So if you already have more data for radiology, it's not that likely that having 100 images of random objects of cats and dogs and cars and so on would be that helpful, because the value of one example of image from your image recognition task of cats and dogs is just less valuable than one example of an X-ray image for the task of building a good radiology system. So this would be one example where transfer learning, well, it might not hurt, but I wouldn't expect it to give you any meaningful gain either. And similarly, if you built a speech recognition system on 10 hours of data, and you actually have 10 hours or maybe even more, say 50 hours of data for wake word detection, it may or may not hurt. Maybe it won't hurt to include that 10 hours of data to do transfer learning, but you just wouldn't expect to get a meaningful gain. So to summarize, when does transfer learning make sense? If you're trying to learn from some task A and transfer some of the knowledge to some task B, then transfer learning makes sense when tasks A and B have the same input X. In the first example, A and B both had images as input. In the second example, both had audio clips as input. It tends to make sense when you have a lot more data for task A than task B. All this is under the assumption that what you really want to do well on is task B. And because data for task B is more valuable for task B, usually you just need a lot more data for task A, because each example from task A is just less valuable for task B than each example for task B.
And then finally, transfer learning will tend to make more sense if you suspect that low-level features from task A could be helpful for learning task B. And in both of the earlier examples, maybe learning image recognition teaches you about images to help with radiology diagnosis, and maybe learning speech recognition teaches you about human speech to help you with trigger word and wake word detection. So to summarize, transfer learning tends to be most useful if you're trying to do well on some task B, usually a problem where you have relatively little data. So for example, in radiology, it's difficult to get that many X-ray scans to build a good radiology diagnosis system. So in that case, you might find a related but different task, such as image recognition, where you can get maybe 1 million images and learn a lot of low-level features from that so that you can then try to do well on task B, on your radiology task, despite not having that much data for it. When transfer learning makes sense, it does help the performance of your learning algorithm significantly, but I've also sometimes seen transfer learning applied in settings where task A actually has less data than task B, and in those cases, you kind of don't expect to see much of a gain. So that's it for transfer learning, where you learn from one task and try to transfer to a different task. There's another version of learning from multiple tasks, which is called multitask learning, which is when you try to learn from multiple tasks at the same time, rather than learning from one and then sequentially or after that, trying to transfer to a different task. So in the next video, let's discuss multitask learning. ဟုတ်ပါပြီအားလုံးတို့လည်းပြီးသွားမယ်ထင်တယ်လေ3ယောက်လောက်တော့တွေ့တယ်ဗောနော်မောင်လေးကြော်သူတွေပါကြည့်နေတော့ဆိုတော့လေဒီ slide ချက်သွားအောင်ဒီဟာလေးက Brian note လေးပေါ့နော်သူကအခုလောဆယ်သူမအားလို့ဆိုပြီးတော့ LS ကိုသူနည်းခွင့်တိုင်သွားတယ်ပေါ့နော်ဒီဟာ LS မတုံးတက်ပါလားလို့လေးလားဟာဒါလေးလို့များ okay never mind okay အားလုံးလည်းရောက်နေပြီဆိုတော့เนาะအားလုံးလည်းကြည့်ပြီးဆိုတော့လည်းစတော့မယ်အမှန်တော့ဒီဟာလေးနဲ့ပတ်သက်ပြီးတော့เนาะသူကဒီဟာလေးကအမှန်တော့ transfer ဆိုတဲ့စကားလုံးကညီမတို့ဆိုရင်ဒါတစ်ခုကပြောင်းလိုက်ရဆိုတဲ့သဘောလေးပေါ့เนาะပြောချင်တာ electoral model တစ်ခု train နဲ့ဒီလိုမျိုးပေါ့เนาะ input age လို့ပိုင်းနေဒီမှာ input age ဆို image ကိုပေးလိုက်တယ်ပြီးရင် output label ပေါ့เนาะအဲ့ဒါတွေကကွာတစ်ခုလုပ်ချင်တယ်ဆိုပါတော့အဲ့လိုမျိုးဆိုဒီမှာဆိုရင်သူ image ကို organize လုပ်ချင်သူရဲ့ output ကတစ်မျိုးပေါ့เนาะအဲ့လိုဆိုသူဒီ image တွေအများကြီးနဲ့သူကဒီဟာကို train လိုက်တယ်ဒါနဲ့သူ့မှာဒီမှာ model ကထွက်လာပြီပေါ့နော်အဲ့လိုဆိုတော့သူကဟုတ်ပြီနောက်ဒီ problem တော့ငါ problem solve ဖြစ်သွားပြီပေါ့နော်နောက်တစ်ခုတက်တိုင်ငါဘယ်လိုလုပ်မလဲပေါ့အဲ့လိုပုံစံမျိုးပဲသွားတာပိုရောက်တယ်ပေါ့နော်အဲ့လိုဆိုတော့ဟုတ်ပြီအစားအဆုံးပြန်လုပ်လို့ရတယ်ပေါ့နော်ကိုယ်ပါ data အများကြီးရှိနော်အစားအဆုံးပြန်လုပ်လို့ရတယ်ဆိုပေမဲ့လည်းပြင်တာအချိန်တော့ကုန်တယ်ပေါ့နော်အချိန်ကုန်တယ်ပြီးတော့နည်းနည်းပေါ့ computation power ကလည်းအချိန်ကုန်တယ်ပြီးတော့ human time resource ကလည်းအချိန်ကုန်တာဖြစ်တဲ့အတွက်ဒီဟာတွေကြည့်မယ်ဆိုရင်ပေါ့တကယ်လို့ကိုယ်ကဒီဟာလေးကို transfer လုပ်လိုက်တဲ့အချိန်ပုံပြီးမြန်ဆန်နဲ့မပြီးသွားဘူးလားပေါ့နော်အဲ့လိုမျိုး question လေးရှိတယ်ပေါ့နော်အဲ့လိုဆိုတော့ဒီ transfer learning နဲ့ပတ်သက်တဲ့ဟာလေးကအမှန်ဆို real life မှာအရန်သုံးဝင်တယ်ပေါ့နော်နောက်တစ်ခုကဒီ transfer learning နဲ့ပတ်သက်ပြီးသူပြောတဲ့စကားလုံးနှလုံး Alex ကအဓိကထားစေချင်တာပေါ့နော်သူဒီမှာ number လေးတွေသူတေချာလေးရေးသွားတယ်ပေါ့နော်နောက်တစ်ခုကဒီ transfer learning ကိုသူကကို့မှာသူအဓိကလောက်ရတယ်လို့ဆောင်ကြရပေါ့နော်ပထမဆုံးကကို့မှာ data နည်းနည်းလေးပဲရှိရဆိုရင်ဒီနောက်ဆုံး layer တစ်ခုမဟုတ်နှစ်ခုလောက်ပဲသွားပြီးတော့ဒီ weight နဲ့ bias ကိုပြန်ပြီးတော့ပြန် train ပေါ့နော်ကျန်တဲ့ဟာတွေကြတော့သူအရင် model ကဟာကိုယူသုံးလိုက်ဆိုတဲ့သဘောလေးသူပြောသွားတယ်လို့ဆိုတော့အဲ့ဒါအဓိကတောင်းကအဲ့လို model တစ်ခုကို train ရင်သူ့ရဲ့ W နဲ့ B ကိုအဲ့လိုရှာနေရတယ်ဟုတ်တယ်ဟုတ်အဲ့လိုဆိုတော့ model တစ်ခုကို train ပြီးသွားရင်သူ့မှာကိုယ်စီ W နဲ့ B ဆိုတာရှိပြီလားဒီ weight နဲ့ bias ကိုတချို့ဆိုရောင်းစားတယ်ပေါ့နော်အဲ့လိုမျိုးတွေရှိဖြစ်တဲ့အတွက်ကိုကနောက် program တစ်ခုစစ်တူရိုးမလေးဟာမျိုးဆိုရင်တော့ပေါ့နော်သူက okay ငါတို့အစားဆုံးဒီ weight တွေကိုငါလိုက်ပြီးတော့ combinational resource အများကြီးကုန်ပြီအချိန်ကုန်ပြီငါလိုက်ရှာမနေတော့ဘူးငါရဲ့ output လေးတွေကဒီဟာထောက်မှာဖြစ်တဲ့အတွက်နောက်ဆုံးနေရာနှစ်ခုပဲငါ train လိုက်ရောငါတို့ပို့ပြီးတော့အဆင်မပြေဘူးလားပေါ့နော်သူလည်းအချိန်နဲ့တက်တာမယ်ပြီးရင်ဒီပတ်စံနဲ့ရမကုန်တော့ဘူးပေါ့နော်အဲ့လိုလုပ်လိုက်တဲ့ပုံစံမျိုးလေးပေါ့အဲ့နှစ်ခု train နေတာဖြစ်တဲ့အတွက်ဘာကိုရှာလဲဆိုတော့ W နဲ့ B ကိုရှာမှာလေအဲ့ဆိုဒီ W နဲ့ B ကိုသူက randomly initialize ပြန်လုပ်တယ်ဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့နော်ဒါ transfer learning ရဲ့ process ကသူရဲ့အဓိကလုပ်လိုက်တာကအနောက်က layer နှစ်ခုမဟုတ်သုံးခုပေါ့နော်ဒီအနောက်ကဟာလေးကိုပဲသူအဓိကဒီ W နဲ့ B နဲ့ကိုပြန်ပြီး randomize လုပ်လိုက်တာဒါသူရဲ့အဓိက main တာဝန်ကြီးပေါ့နော်တခြားဟာတွေအကုန်လုံးလိုက်ပြီးတော့ initialize မလုပ်တော့ဘူး W နဲ့ B မရှာတော့ဘူးเนาะဒါ transfer လေးမှာဆိုနည်းနည်းလေးဒီမှာပေါ့ဆိုလည်းမြင်တာပေါ့နော်ဒီဟာလေးကိုသုံးဖို့သူရှင်းပြထားတယ်နောက်တစ်ခုက electric ထားမြင်သူပြောတာပေါ့နော် transfer learning ဟုတ်ပါပြီဆိုကောင်းတော့ကောင်းပါတယ်ဒါပေမဲ့နေရာတိုင်းလိုတော့သုံးလို့မရတော့ဘူးပေါ့နော်လို့ဆိုတော့ကို transfer learning သုံးရတဲ့ reason ရှိတယ်ပေါ့နော်ကိုမှာကိုလုံးချင်တဲ့ problem ကြောင့် data လေးနည်းနည်းပဲရှိတယ်ကွာ model ကောင်းကောင်းခွဲလို့ဖို့ကြတော့လေ data အများကြီးရှိမှတော့ weight တွေ bias တွေကိုရှာတာအဆင်ပြေတာဟုတ်အဲ့လိုဆို data လေးနည်းနည်းပဲရှိရဆိုတော့အဲ့လိုမျိုးသူ simple human ဟာကို trainer data အများကြီးနဲ့ trainer ဟာကိုယူသုံးပြီးတော့ပြန်ပြီးတော့အသုံးချလိုက်တဲ့သဘောလေးပေါ့နော်သူပြန်အဲ့လိုမျိုး scenario မှာဆိုတော့ transfer learning ကတော့ make sense ဖြစ်တယ်ပေါ့နော်ဒါပေမဲ့ခုန opposite direction ပေါ့နော်ဒီမှာဆိုကြည့်ပါအောင်
သူကဒီ image က100လောက်နဲ့ထွေးနေတဲ့ image တွေကိုတစ်ထောင်မှသွားပြီး transfer လုပ်လာကြတော့ဒါမလုပ်သင့်ဘူးဆိုတဲ့သဘောလေးကိုသူပြောချင်တဲ့သဘောလေးပေါ့နော်အဲ့ဆိုဒီဟာလေးတစ်ချက်ဒီလိုမျိုးဒီနှစ်ခုအဓိက let's say note အရဆိုအဲ့နှစ်ခုပေါ့နော် transfer ဆိုတဲ့စကားလုံးက adapt လို့လည်းခေါ်တယ်ပေါ့နော်ကို model တစ်ခုကနေနောက် model တစ်ခုနောက်တစ်ခုသူပြောသွားတဲ့မှာ let's မှတ်ထားတာပေါ့နော်ဒီမှာ pre-train ဆိုတဲ့စကားလုံးခဏကြားဘူးမယ်ပေါ့နော် let's ဆိုရင်တစ်ခုလုပ်မယ်ဆိုရင်ဘယ်တော့မှအဲ့လိုမျိုးအစဆုံး train တော့တာတွေတိတ်မရှိတော့ဘူးပေါ့နော်ဘယ်လိုလဲဆိုရင်သူများ trainer တွေ data အများကြီးနဲ့သူများ trainer တွေ pre-train model တစ်ခုသွားရှာလိုက်တယ်ကိုကဘာလုပ်ချင်လဲလုပ်ချင်တာတစ်ခုသူများ trainer လည်းရှိပြီးသားလေလို့ဆိုတော့သူတို့က trainer တာပြီးသူတို့မှာ weight file တွေရှိနေ bias file တွေရှိနေအဲ့ဒါလေးကိုယူသုံးပြီးတော့နောက်ဆုံး layer လေးပဲကိုယ့် data နဲ့ကိုသွားပြီးတက်ချက်လုပ်လိုက်တယ်အဲ့လိုမျိုးဟာလေအရန်ပေါ်နေတယ်ပေါ့နော်ဆိုဒီကျောင်းသားမှာ experimental လုပ်တဲ့ပုံစံမျိုးဆိုအဲ့လိုမျိုးလုပ်ကြတာပုံများတယ်ပေါ့အဲ့တော့ကျောင်းသားတွေနဲ့ကြည့်မယ်ဆိုရင်ကိုတို့မှာ communication resource ကအဲ့လောက်မရှိဘူးလေအဲ့တော့ဆိုတော့ဒီ pre-train model တွေအရန်သုံးတယ်ပေါ့နော်ဒီ pre-train model တွေအများကြီး Google မှာရှိပါတယ်လို့သူမှာဒီ pre-train model zoo ဆိုတာရှိတယ်ပေါ့နော်အဲ့ဆိုပြမယ်ဆိုခဏတော့ကြည့်နေကြဒီ pre-train ဒီသူကအဲ့ဆိုခဏယူသုံးတဲ့ကိစ္စပေါ့နော်ကွာ pre-train model zoo ဆိုပြီးတော့ရှိတယ်ဆိုရင်နော်ဆက်လက်ပြန်သိခံပါလို့အဲ့လဲဆိုရင်ဒီမှာသွားပြီးဒီ zoo ဒီ model zoo ကအမှန်မှန်ဆိုရင်ဒီ pre-train model အားလုံးစုထားတာပေါ့နော်အဲ့ဆိုတော့ဒီဟာတော်တော်များဆို data အများကြီးနေနဲ့တို့တွေလုံးဝလုတ်ပြီးသားပေါ့နော်လုတ်ပြီးသားဆိုတော့ကိုယ့်ရဲ့တာဝန်ကိုလုတ်ချင်တဲ့ data ဘာအတွက်လုတ်ချင်တာလဲလုတ်ချင်ဒီဟာလေးဘယ်လို click ရမလဲအဲ့ဒါလေးသိဖို့နော်ဒီမှာဆို ResNet က architecture အကုန်လုံးပါတယ်ဒီဟာလေးအရင် valuable ဖြစ်တယ်ပေါ့နော် LS ကိုယ်တိုင်လည်းမျိုးမှာ project လုပ်ရရှိရပဲဖြစ်ဖြစ်ဒါမှမဟုတ်လည်း personal လည်းမျိုး side project တွေလုပ်တာမျိုးဖြစ်အဲ့လိုမျိုးသွားပြီးတော့ပေါ့နော် starting from crash ကနေလုပ်တာအရင်ရှားတယ်ပေါ့နော်သူများ train ပြီးသား model ကိုပဲကိုကဒီ image ဒီဟာကဘာ import လုပ်ချင်တယ်ငါလုပ်ချင်တဲ့ problem ဒီဟာလေးကိုငါဘယ်ဟာအသုံးချလို့ရမလဲအဲ့လိုမျိုးလေး live လုပ်တာပုံများတယ်ပေါ့နော်အဲ့လိုဆိုအဲ့ဒါကြောင့် LS ကဖြစ်နိုင်အဲ့လိုမျိုးလိုအပ်တဲ့ဟာလေးလက်စားလိုက်ဒီဟာလေး live ဖတ်တာမန်တော့မှန်တယ်ကွာသူများသုံးတဲ့ဟာကိုယူသုံးလိုက်လို့ရတယ်ဒါပေမဲ့ကိုတိုင်းကအလုပ်သဘောတရားနားမလဲလို့ရှင်သူများဟာဘယ်လိုလုပ်ကိုသွားပြီးတော့ edit လိုက်လုပ်မလဲဟုတ်တယ်ဟုတ်ကိုလို့သူတို့ technique ကတ်လုပ်မှာဆိုတော့လေအဲ့လိုဆိုအဲ့ဒါလေးကလည်းအဓိကအရေးကြီးတယ်ပေါ့နော်ဒီဟာလေးနဲ့လည်း pre-train ဆိုတဲ့စကားလုံးလေးတွေ့တွေ့လည်းထည့်ပြောချင်တာတို့ကဒီ pre-train မတွေ့ရင်တော့ fine tuning လုပ်တယ်ဆိုတာခုနကပေါ့နော်ကွာ pre-train model ကိုတွေ့သွားပြီအဲ့လိုဆိုတော့ကိုလိုချင်တဲ့ problem မှာကွာဒီဟာကိုဘယ်လို fine tune လုပ်မလဲဘယ်လိုကလိမလဲပေါ့နော်ကိုလိုတဲ့ဟာမျိုးဆွဲပြီးလို့ရအောင်ပေါ့နော်အဲ့လိုမျိုးလုပ်တဲ့ဟာလေးကလည်း transfer learning မှာအရင်ရေးကြည့်ပါတယ်လို့နော်အဲ့ဆိုတော့ကျောင်းတော့ဆိုရင်ဒီဟာနဲ့ပတ်သက်ပြီးတော့သိဆောင်လုပ်တဲ့လူတွေရှိရပေါ့နော်အဲ့ဒါတော်တော်လေးတော့ကြာနေပြီ2016လောက်ကတော့အဲ့လိုမျိုး transfer learning တကယ်ချင်းလုပ်ကြတယ်ပေါ့နော်ဒီလိုဆိုရင်တော်တော်လေးနာမည်ကြီးတယ်ပေါ့ဘူးတော့တိတ်ပြီးတော့နည်းနည်း stable ဖြစ်နေဆိုနာမည်ရနေပြီဆိုတော့ဟုတ်ပါပြီ lesson နဲ့တရားဟောတာများနေပေါ့နော်ဆိုတော့နောက်တစ်ခုကဒီမှာဗာလဲပါသေးလဲဆိုတော့ခုန S ပြောတဲ့အတိုင်းပါပဲကိုကဒီဘယ်ချိန်မှာ make sense ဖြစ်လဲဆိုတော့ဘယ်ချိန်မှာပိုကောင်းမလဲပေါ့နော်ဒီကိုရဲ့ transfer learning လုပ်တင်လဲပေါ့နော်ဘယ်လိုပုံစံမျိုးဆိုခုန input ကတူနေရမယ်ပေါ့နော်ကိုကဒီမှာ audio image ပေးတဲ့ဟာမှာပေးတာပြီးတော့ပေါ့နော်ကိုကဒီ audio မဟုတ်ပဲねတခြား data source ကိုလာပြီး train နေတော့ဒါကတော့မဟုတ်တော့ဘူးပေါ့နော်အဲ့လိုမျိုးဟာတွေမရဘူးပေါ့ simple ရိုးမလေးပဲရမယ်နော် image ဆိုတဲ့ image ဒီ face recognition ဆိုလဲဒါ image ပေါ့နော်ဒီလိုမျိုး radio အဲ့လိုမျိုးလေး image လေးတွေပေါ့နော်အဲ့လိုမျိုးဖြစ်ရမယ်ပေါ့ဒီမှာဒီ model ကိုလာပြီး image ဒီ audio လာလို့မရဘူးပေါ့နော် simple ရိုးမတွေပဲရမယ်ပေါ့ဒီလိုက oppositely မရဘူးပေါ့နော် input တူနေရမယ်ဆိုတာမျိုးပြောတာတစ်ချက်ကနောက်တစ်ချက်ကကြာသူပြောချင်တာ data ပေါ့နော်ဒီမှာဆိုရင်ကြည့်ပါဒီ data လေးပေါ့အများတာနဲ့နေတာကိုသွားလို့ရတယ်ပေါ့နော်နေတာနဲ့များတာသွားလို့မရဘူးဆိုတဲ့သဘောလေးတစ်ချက်သူပြောထားတယ်ပေါ့နော်နားနှစ်ချက်နောက်တစ်ခုက feature တွေအကြောင်းလည်းသူပြောရတယ်နော်တကယ် low level feature တွေအများကြီးပဲဆိုမှဆိုရင်ဒီက low level feature from A could be helpful ပြောချင်တာ low level feature ဆိုတာကလည်းနားမလဲမအောင်ဆိုရင်ပေါ့နော်ဒီကအများကြီးမှာဆိုရင်ရတယ် low level feature တွေကပို့ပြီးတော့စုံမယ်လို့လည်းမြင်တယ်ပေါ့နော်လို့ဆိုတော့ဒီလို data ကို model လည်းဒီ B က test နှစ်ခုပဲထားပါတော့လို့ဆိုတော့ဒီမှာကိုယ့်ရဲ့ image ကနည်းနည်းလေးပဲဖြစ်တာတွေ့တယ်သူနဲ့ပတ်သက်ပြီးတော့ live feature တွေလေးလာဖို့သူ့မှာမဆုံတာဖြစ်တဲ့အတွက်ပေါ့နော် low level feature များရှိတယ် A ဘက်မှာသွားပြီးသွားအသုံးချတာပို့ပြီးတော့စုံမယ်လို့တော့ S မြင်တယ်ပေါ့နော်ဒီဟာလေးကိုတက်ကိုညီတောင်းပါတယ်ကိုတက်လောက်ပါအောင်ရောက်လာပြီလားဟောရောက်လာပြီဆရာတော့လောက်ပါအောင်ဒီဟာလေးကိုဟမ်အဲ့မှာလည်းမတော့ဒီစားရောမှာစင်နေနေစားပြ transfer learning transfer learning ဆိုတာခုနဟိုဒီကနေစပြီးတော့မနေ့ကဟာရဒီနေ့ဟာရတော့ဒီ test အားရချိန်နေလို့ပြောတယ်သူကအဓိက transfer learning အဓိကရည်ဆိုတာကိုတို့ရှာချင်တဲ့ data ကလုံလောက်မရှိလို့ရှိရင်သူကခက်စင်တဲ့ data နဲ့လောက်တာပေါ့ဥပမာကိုတို့ကဟို Israel ဖတ်တဲ့ neural network တစ်ခုတိစောက်တဲ့အခါကျလို့ရှိရင် Israel ကကိုယ်မှအများကြီးမရှိနိုင်ဘူး Israel ကအများကြီးမရှိနိုင်ဘူးအဲ့ဒါကြတော့ကိုကအဲ့တော့ကိုကဘာရှိလဲဆိုတော့ကက်ဆန်တော့အဲ့လိုခွဲကောင်လေးရှိနေအဲ့လိုမျိုးဟာဆိုတော့အဲ့ကောင်တွေကနေတစ်ဆင့်ယူပြီးတော့မှ Israel အတွက်ရှိ Israel data နေတဲ့အတွက်နောက်ဆုံး layer နဲ့ layer လောက်ကိုပြင်ပြီးတော့အခုတော့ train တယ်အဲ့တော့အခုနောက်တစ်ချိန်ပြန်ပြောပြမယ်အခုတို့ Israel ကိုဖတ်တယ်ဆိုတာပဲ image ကိုဖတ်တာပဲเนาะဒါဆိုလို့ရှိရင်ဒါ Israel မှာဆိုဟိုအယူတွေပါတယ်မြင်ပြီးတော့ဘယ်နာပါတယ်ဆိုတော့ဖတ်တာဟုတ်ပြီအခုတို့ cat and dog ကလည်းဟို
ရုပ်ကြည့်ရပဲလေဒီ vision နဲ့ဆိုင်တဲ့ဟာပဲဆိုတော့သဘောကချက်ခက်စင်တယ်မယ်သဘောခက်စင်တယ်ဆိုတော့အခုတို့ကဒီ cat and image ကိုကြည့်တော့ကွာအော်ဒီဥစ္စာဒီ cat ပါလားဒီဥစ္စာဒီ dot ပါလားဆိုတော့အနေထားကိုmodel ကတိတာလာတဲ့ knowledge တစ်ခုရလာတဲ့အနေထားရပြီဆိုလို့ရှိရင်ဒီကောင်ဆက်ပြီးတော့ train လိုက်တာပါနော်ဥပမာဆိုရင်ကို knowledge တစ်ခုရှိပြီးသားလူကတခြားနယ်ပယ်မှာသွားခိုင်းလို့ရှိရင်သူ့မှာအကူအညီမြန်ဆန်ရရကွာဆိုကြပါစို့အခုဘွဲရပြီးတဲ့လူတယောက်ဆိုလို့ရှိရင်သိကြတယ်ဘာမှမလုပ်တော့ဘူးဒါပေမဲ့သူ့ကိုကြိုက်တဲ့နေရာခိုင်းလို့ရတယ်ဆိုကြပါစို့ computer science နဲ့ပြီးသွားတယ်engineer နဲ့ပြီးသွားတယ်ဆိုလို့ရှိရင်ကဲကျောင်းပြီးလို့ရှိရင်သူလုပ်တက်လာပေါ့software တစ်ခုရေးတက်လာဆိုသိကြရမရေးတက်ဘူးအဲ့ဒါပေမဲ့ engineering ပြီးသွားလို့ကားပြင်တက်လာဆိုရင်မပြင်တက်ဘူးဒါပေမဲ့သူ့ကိုဘယ်နေရာမှာတုံးမလဲဆိုလို့ရှိရင်သူကချက်ချင်း adaptive ဖြစ်တယ်နော် flexible ဖြစ်တယ်ပေါ့ကြိုက်တဲ့နေရာခိုင်းသူကလမ်းလုံးနိုင်တယ်ပေါ့အဲ့ဒါပေမဲ့ကိုက cat and image ကို trainer ဖြစ်တဲ့အတွက်အဲ့ cat and image model မှာပါတဲ့ weight တွေမှာကွာအတိုင်းအတာတစ်ခုတည်းသူကမှတ်ပြီးသွားပြီခွေးလားကြောင်လားဆိုတော့မှတ်ပြီးသွားတယ်အဲ့တော့ X-ray ကိုဟုတ်ပြီအဲ့ခွေးကြောင်လို့မေးလိုက်တော့ X-ray ဆိုလို့ရှိရင်ဒီလိုပါလို့ရှိရင်ဘယ်လိုယောဂဒီလိုဆိုရင်ဘယ်လိုယောဂဆိုတော့ကိုသိမေးလိုက်လို့ရတယ်အခုကneural network မှာဖြန့်ချကြည့်မှဆိုတော့ကိုမှ weight တွေအများကြီးရှိတယ်ပေါ့နော်ဒီ bias တွေ weight တွေအများကြီးရှိတယ်ဆိုတော့အဲ့တန်ဖိုးလေးတွေကအခုကတိကျကျင်ယူပြီးတော့မှ train ပြီးတော့မှရထားတဲ့တန်ဖိုးလေးဆိုတော့တော့ကိုတို့အရင်တော့တင်ပါတယ်ပြီးခဲ့တဲ့ခါမှာ initialize လုပ်တယ် weight initialize လုပ်တယ်ပေါ့နော်ကိုတို့0နဲ့မစအောင်လေ0နဲ့စလို့ရှိရင်ဘာဖြစ်တော့သူ့မှာ symmetric တွေဖြစ်ပြီးတော့ပိုပြီးကြာနိုင်တဲ့အနေအထားချက်ကြတော့အဲ့ပါတယ်HE လာပါလားအဲ့ random initialization method နဲ့သုံးပြီးတော့အဲ့နံပါတ်တစ်ခုကနေမှလိုသလို train နေဆိုတော့ကိုတို့ cat and image ကနေ train ပြီးဆိုလို့ရှိရင်သူ့မှာရလာတဲ့ W တွေမှာနော် weight တွေမှာအတိုင်းအတာတစ်ခုတည်းမှန်ကန်တဲ့ coefficient ပေါ့နော်ကိုမြောက်ပါပြီးသူတို့ရပြီးသွားပြီအဲ့ဒါကိုအသုံးချပြီး X-ray အတွက်ဆိုလို့ရှိရင်နည်းနည်းလေးထပ်ပြီးပြင်လိုက်ပါအောင်ပါဆိုလို့ရှိရင်ကိုတို့ X-ray model အတွက်သုံးလို့ရတယ်အဲ့တော့ကိုတို့ကဒီဘက် cat and image မှာ train ပြီးရလာတဲ့data ကိုကျတော့ကိုက pre-train လို့ခေါ်လိုက်ပြီးတော့ကိုတို့တကယ်လိုချင်တဲ့ model ကိုထပ်ပြင်လို့ရှိရင်တော့ကိုက fine tuning ဆိုပြီးတော့ခေါ်လိုက်တယ်နောက်ပြီးတော့ကိုတို့က image ကခုနက X-ray ဆိုရှင်ကဘယ်လောက်ရိုက်နေမှာလူတယောက်ကဟိုကားကြည့်လို့ရမလားဗာလဲချာနိုပိုင်းရုပ်ရှင်လေနီနီ CV လေးပဲအဲ့မှာဆိုလို့ရှိရင်လူတယောက်ကသူပြော knowledge တွေတော်တော်ရအဲ့ CV တွေက၄ကားလား6ကားလားပဲရှိဆိုတော့လူတယောက်ကဓာတ်မှန်ဘယ်နှချိန်ရိုက်နိုင်လဲပေါ့တစ်နှစ်မှာဘယ်နှချိန်ပဲရိုက်တဲ့တယ်ပေါ့နော်ဆိုတော့ဆိုရှင်ကိုက radio active တွေပေါ့အားလုံးဘဟုသုတတွေတစ်ခုပြောတော့တယ်ဟာလည်းမလေး banana ပါလေငပြောသီးမှာ radio active ဖြစ်တယ် banana ငပြောသီးစားလို့ရှိရင်ဓာတ်ရောင်ကြီးအတင်ခံရတယ်ဒါပေမဲ့သူက limit ရှိတယ်တစ်နေ့ကိုငပြောသီးဘယ်နှလုံးထိစားလို့ရပါအလုံး900ထိစားလို့ရရဲ့တဲ့အလုံး900ကျော်တော့သူကဓာတ်ရောင်ကြီးတင်တယ်ပေါ့ရှားကြည့်လိုက်အဲ့မှာလေရင်စီးရင်လည်းဓာတ်ရောင်ကြီးတင်ခံရတယ်ဟို nuclear လုံးမှာဓာတ်ရောင်ကြီးတင်တာဟုတ် X-ray ရရင်လည်းဓာတ်ရောင်ကြီးတင်ဆိုတော့ကို X-ray ကအဲ့လောက်ကြီးဘုံဘောလုံးရိုက်လို့မရတာဖြစ်တဲ့အတွက်တည်ကြတဲ့ X-ray data ကိုတို့မှာများများဆဆမရှိဘူးအဲ့တော့ကိုတို့မှာရှိတဲ့ data ကနေယူပြီးတော့မှဟိုကနေ image တွေ sorry X-ray တက်ပြောင်းလိုက်တာဒီနေရာမှာတစ်ခုတတိထားမှာ train လုပ်တဲ့ model transfer လုပ်တဲ့နှစ်ခုကconcept basically ကတော့တူတင်တော့ကြောယူရတာဥပမာ X-ray ဖတ်တာလည်း vision နဲ့ဆိုင်တဲ့ကိစ္စဟိုကောင်ကလည်း cat and image ကလည်း vision နဲ့ဆိုင်တဲ့ကိစ္စအဲ့နှစ်ခု train တဲ့ကိစ္စမရှိဘူးဒါပေမဲ့ကိုတို့ကspeed recognize အတန်ကနေပြီးတော့ဒီဘက်ကြီးပြောင်းလာကြတော့သိရမလား weight တွေမှာတမျိုးဖြစ်နေတယ်ပဲအဲ့လိုမျိုးတော့မ train သင့်ဘူးနောက်တစ်ချက်ကဘာလဲဆိုတော့ခုနကတော့ကိုတို့က X-ray data နည်းနည်းပေးရတဲ့ခါကျတော့အခုနောက်ဆုံး layer လေးကိုပဲတွားပြီးပြင်လိုက်တယ်အကယ်၍ကို X-ray data နည်းနည်းများရှင်ရှေ့တစ် layer မှာထပ်ပြင်လိုက်အဲ့ဆိုကိုနောက်ဆုံး2 layer ကိုပြင်လိုက်ကိုရဲ့ model ပိုကောင်းပါမယ် X-ray data ဘုံဘောလောရရဆိုလို့ရှိရင်ရှိတဲ့နောက် layer အလုံးမျိုးပြန် train လိုက်ပါတဲ့တော့ဘာဖြစ်လဲဆိုတော့ကိုတို့တကယ်လုပ်ချင်တဲ့ example နဲ့အဲ့ဒီအရင်တော့ရှိခဲ့တဲ့ခုန cat and image sample နဲ့တကယ် X-ray sample နဲ့ဆိုဘယ်တော့တန်ဖိုးရှိလဲဆိုတော့သိတာတယ် X-ray sample ပိုပြီးတန်ဖိုးရှိရလေအဲ့တော့တန်ဖိုးရှိတဲ့ example များများရလို့ရှိရင်တော့တက်နိုင်လို့ရှိရင်တော့ model တစ်ခုလုံးတော့ပြန် train လိုက်တော့တယ်ဒါနဲ့ model တစ်ခုလုံးပြန် train ရင်ငကူကဟာနဲ့ဘာကွာလဲပေါ့ညီတို့ model ညီတို့ညီမတို့ model အသစ်ဆောက်ပြီးမှ X-ray data နဲ့ဒါကောက် train မယ်ဆိုရင်သူက random initialization စအောင်ပဲလေစအောင်ဆိုလို့ရှိရင်တဖြည်းဖြည်းပြန်ယူအောင်ပဲcat and image ကနေလုပ်တယ်ဒါပေမဲ့
totally တစ်ခုလုံး neural network တစ်ခုလုံးပြန် train လဲတော့ကိစ္စမရှိဘူး။ဘာဖြစ်လို့လဲဆိုတော့ကိုတို့မှာ weight တစ်ခုကရနေပြီ။အဲ့ weight ကနေမှတစ်ဆင့်နည်းနည်းလေးထပ်သွားရင်ပါဆိုကြပါစို့ weight တန်ဖိုးအဖြေမှန်က4ဆိုလို့ရှိရင်ကိုတို့ကကက်တဲ့ image မှာ3အထိ train ပြီးသွားပြီဆိုတော့နည်းနည်းလေးပဲထပ်တိုးလိုက်ရမှာ။အကယ်၍ကိုတို့ကအဲ့လို transfer learning မသုံးဘဲနဲ့ X-ray နဲ့လုံးဝ train မယ်ဆိုဘယ်ကစမလဲ။ random initialization တစ်ခုကစမယ်။ဥပမာ 0.5 ကစရင်လည်းစမယ်။ဟုတ်တယ်နော်။အဲ့တော့ transfer learning ရဲ့အားသာချက်လေးလည်းအဲ့လိုရှိတယ်။ကိုတို့ data မလုံလောက်ရင်မလုံလောက်သလိုလုံလောက်ရင်လုံလောက်သလိုပြန်ပြီးတော့လုပ်လို့ရတဲ့စာကိုသင်ရတယ်ပါ။နောက်တစ်ခုကကြတော့ခုနကအဲ့ဒါပြောပြပါပြီအခုတို့ transfer learning ရဲ့ data ကငကို pre-train မှာရှိတဲ့ data များတဲ့ data မျိုးပြမယ်ဥပမာကက်တဲ့ image ကနေ X-ray data ပြောင်းလို့ရတာမှန်ပေမဲ့ X-ray data နည်းနည်းလေးရတာပြီးတော့မှကက်တဲ့ image သွားပြီး transfer learning လုပ်တာတော့အဆင်မပြေဘူးပေါ့နော်ဖေးထက်သားတက်လာကြည့်ပဲဖြစ်သွားတယ်နော်data နည်းနည်းကနေ data များများကို knowledge transfer လုပ်လို့ရတာတိတ်အဆင်မပြေဘူးအဲ့တော့ဒီနေရာမှာကို video file ညပြင်တယ်မပြီးသေးဘူးအခုဒီ weight တွေကိုဆိုလို့ရှိရင်ကို knowledge တို့ပြောင်းမြင်နိုင်လို့ရတယ်ကွာဟိုမှာဆိုလို့ရှိရင်အခုဒီကောင် classify လုပ်ဖို့အတွက်လုံလောက်တဲ့လိုအပ်တဲ့ weight တွေကိုကိုကသင်္ချာနဲ့အနေနဲ့ဆိုသင်္ချာနေနဲ့ဆို position weight လို့ပြောတယ်ဒါပေမဲ့လူ social အနေနဲ့ပြောမယ်ဆိုဒီဥစ္စာတွေပါ knowledge လို့ပြောလို့ရပါ knowledge တွေတခုရလာပြီပါကြောင်လားခွေးလားဆိုခွဲခြားတဲ့ knowledge ရပြီဆိုရင်X-ray ကိုဘယ်လိုဖတ်မလဲဆိုတော့သူသင်ပေးလို့ရတယ်ပေါ့အဲ့ဒါပါပဲညီတို့ညီမတို့ကိုတိုင် LS မေးစရာရှိလို့နော်သူဒီမှာလေ low level feature from A ဆိုတော့ let's say နားမလဲလားအဲ့ဒါဘာကိုပြောချင်တာလဲမသိဘူး low level feature ဆိုတာကအခုသိတဲ့လောက်က तू ကဟိုပြောတာ coefficient တွေရှိရလေအများကြီးရှိရကွာအဲ့ဒီကောင်လေးတွေကဘယ်ကောင်ကိုဖြစ်စေလဲဆိုတာကိုပြောတာဥပမာဆိုကြပါစို့equation တစ်ခုညီမ hypothesis တစ်ခုရေးလိုက် theta naught plus theta 1 h1 theta 2 h2 theta 3 h3 ဆိုရှင်အဲ့အားလုံးတွေက low level feature လေးပဲလေဒီ coefficient လေးတွေရဲ့မျှပေါ်ကနေအားလုံးပေါင်းလိုက်တော့မှဆိုပါဖြစ်တယ်ခွေးလားကြောင်လားဆိုတော့probability ကိုသွားပြီးတော့ focus လုပ်တာဆိုတော့အဲ့လိုမျိုး low level feature လေးတွေအားအခုတော့ခွေးကြောင်တွေကို train ထားတဲ့ low level feature ကိုX-ray အတွက် train မယ်ဆိုလို့ရှိရင်ကိစ္စမရှိဘူးသူသက်ဆိုင်ရာcoefficient လေးတွေကိုလိုက်ပြီးတော့ပြင်လိုက်လို့ရှိရင်အခု test တွေအတွက်အကူအညီရမယ်ပါဆိုဆိုရင်ခွေးကြောင်တွေခွဲဖို့အတွက် low level feature မှာအတိုင်းအတာတစ်ခုထိရောက်နေပြီဆိုလို့ရှိရင်ဒီ X-ray အတွက်ဆိုလို့ရှိရင်သူနည်းနည်းလေးထပ်ပြင်လိုက်လို့ရှိရင်အဆင်ပြေတယ်ပေါ့ဒီဥစ္စာတခါလဲသူပြောထားတယ်ခဏနော်ကိုမှာတွေ့လိုက်တယ်low level feature ကနေငါးနဲ့ကြိုးရှိရဆိုmultitasking ကြလာလိမ့်မယ် multitask learning ကြလို့ရှိရင်ပြန်ပါလာလိမ့်မယ်နောက်တစ်ခုဥပမာပြောရမယ်ဆိုလို့ရှိရင်အခုတို့ဓာတ်ပုံတစ်ပုံအပြင်ကိုရိုက်ချလိုက်တယ်ပေါ့နော်မီး point တစ်ခုမှာဓာတ်ပုံရိုက်လိုက်အခုတို့တကယ် train နေတာဘာကို train နေတာဆိုတော့ pedestrian ဆိုတော့လူကို train နေတာလူလားလူရှိလားမရှိလားခံမှန်းခိုင်းတာပါဆိုတော့အခုကဒီဓာတ်ပုံပဲထည့်တယ်ဒီ data ပဲပေးတယ်လူကိုလိုက်ရှာဟုတ်ပြီနော်ဒါပေမဲ့အဲ့လိုမျိုးတင်ထားတဲ့ model ကတဲ့အဲ့မှာကိုက target ကိုပြောင်းလိုက်တယ်လူမဟုတ်ဘူးကားတော့မဟုတ်မီး point ဆိုပြီးအဲ့လိုပြောင်းချင်းလိုက်လို့ရှိရင်ဓာတ်ပုံကတော့ဒီဓာတ်ပုံပဲဒါနဲ့ target ပြောင်းသွားတယ်ဆိုတော့သဘောကအခုတို့ထည့်တဲ့ feature တွေကတော့အတူတူပဲအခု target ပြောင်းသွားအဲ့တော့ low level feature ဆိုတာကိုတို့ထည့်တဲ့ low level ခုန low level feature ပြောတာနော်ဟုတ်တယ် low level feature ဆိုတာကိုတို့ထည့်တဲ့ input တွေကတော့ဒီဥစ္စာပဲtarget ကတော့ပြောင်းသွားတယ်လို့ပြောတာဟုတ်ပါပြီကိုစောမင်းက net ထည့်ပြောတင်တာကိုစောမင်းအဲ့ဒီမှာဆိုလို့နော်ကျွန်တော်ရှိတယ် transfer learning ကတော့ကျွန်တော်တို့အရင်နားလဲတာတော့သူကကျွန်တော်တို့ဆိုကြပါစို့ကျွန်တော်ဒီ test တစ်ခုပေါ့နော် test တစ်ခုဆိုတာ A ပုံစံတစ်ခုကျွန်တော်ကပြင်ရှင်းထားတဲ့ဟိုပါပေါ့ network အဲ့ဒီ network ကလည်း A ပုံစံကောင်းကောင်းလေးပြင်ရှင်းနိုင်ခဲ့တယ်ပေါ့နော်ကောင်းကောင်းလေးကိုပြင်ရှင်းနိုင်ခဲ့အဲ့တော့ဆိုတော့ဒီ A နဲ့ပုံစံတူတဲ့ test တစ်ခုကိုကျွန်တော်တို့ကB ဆိုကြပါစို့ B ကိုပြင်ရှင်းတော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီ A ကိုပဲကျွန်တော်ကပြန်ပြီးတော့ယူသုံးလိုက် B ကိုထည့်ပြီးတော့ပြင်ရှင်းပေးပါလေအဲ့တော့ तू က A test ကို तू အောင်မြင်စွာပြင်ရှင်းနိုင်ခဲ့တာဟုတ်အဲ့ကြောင့် B ကိုလည်း तू ပြင်ရှင်းနိုင်လိမ့်မယ်ဆိုပြီးတော့ပြန်ပြီးတော့ကျွန်တော်ယူပြီးတော့ဒီကောင်ဒီအတွက်ကျွန်တော်ဒီဟိုလိုခေါ်အောင် retrain ပေါ့ပြန်ပြီးတော့ train တာပေါ့ကျွန်တော်တို့ကအရင်တော့သဘောတရားအကြမ်းမြင်ကျွန်တော်တို့ပဲမှတ်ထားခဲ့ဒီလက်ချာတော့ကျွန်တော်မကြည့်ရဘူးဟုတ်ပါပြီတော်တော်လေးလေးနော်ကိုတက်ပြောနောက်ပြီးတော့လေအခုနောက်တစ်ခုကကြာuser series မှာတစ်ခါတင်တော့လေmiss understanding ဖြစ်တာကြာတော့ဗာလဲဆိုတော့သူတို့လုပ်တဲ့ data ကခွေးကြောင်တွေကိုဘယ်ကြောင်လဲဆိုပြောရုရှားကြောင်လားဘာမစ်ကတ်လားအဲ့လိုမျိုးပေါ့နော်
အဲ့လိုကြောင်လားဆိုကြောင်နာမည်ခွဲတဲ့ဟိုပါကြီးဆိုတော့တေးကြတယ်ဒီဥစ္စာတွေလုံးဝကြီးတဲ့ network တစ်ခုပါဒါပေမဲ့အဲ့ data ကိုအဲ့ network ကိုယူပြီးတော့ဘာကိုသုံးလဲဆိုခွေးတွေကြောင်တွေခွဲ just ခွေးလားကြောင်လား classify လုပ်ရတယ်အဲ့လိုမျိုးသူကလုပ်အဲ့လိုလုပ်လဲလုပ်တော့သူကဟိုအဲ့လိုမျိုးကထင်တာငါကကြတော့ကွာ classify လုပ်ရမှာ10ခုလောက် classify လုပ်ရမှာဟိုအခု new model ကြလို့ရှိရင်နှစ်ခုပဲ classify လုပ်ရငါကအဲ့လို target ပိုနေတဲ့ကောင်ပဲ transfer လုပ်လို့ရတယ်ထင်တာဒါပေမဲ့ဒီ Android ရှင်းတော့ကသဘောပေါက်တယ်ဟိုသူက train data များတဲ့သူကနေပြီးတော့ train data နည်းတဲ့ data ကိုသူအကူအညီပေးပြီးတော့ train သွားတာပါနော်ဟုတ်ပြီဟုတ်ပြီ Hello ကိုပြောပြတယ်ပေါ့နော်တခြားလူတွေရော question တွေတိကျရှိတာဒီဟာနဲ့ပတ်သက်ပြီးရှင်းလာလဲဆိုတော့ try our best လို့ပြောတော့တာပေါ့နော်တရားတွေမျိုးစီပြောကြတယ်ပေါ့မောင်လေးညီမလေးတို့ကမရှင်းတာရှိလား question မေးစရာရှိလား transfer learning နဲ့ပတ်သက်ပြီးတော့လေဆိုတော့ဒီဟာ topic နည်းနည်းကြီးလို့လဲစကားသမီးစားအခြေအများကြီးယူတာလဲပါတယ်ပေါ့နော်နည်းနည်းလေးဒီစကားလုံးလေး transfer learning ဆိုတာစာတစ်ခုဖတ်လိုက်တာနဲ့ transfer learning မှာပေါ်လာတယ်ရေးဒီစကားလုံးလေးပေါ့နော်လို့ဆိုဒီဟာနဲ့ပတ်သက်ပြီးနည်းနည်း clear idea လေးရစေချင်ပါတယ်လို့အဲ့ဒါကြတဲ့အချိန်ယူရလဲပါတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးမေးစရာရှိလားမောင်လေးသုံးစမေးစရာရှိလားမောင်လေးဟုတ်ကဲ့ဟိုလေ video ထဲမှာဒီ lecture မှာဟို age to curve to နည်းနည်းပြောသွားသလိုပဲကျွန်တော်သိနာမသိလိုက်လို့အဲ့ဒါ age ဆိုပြီးတော့ဗာလဲ curve တော့ဟိုပြောနေတာတချို့ဟုတ်ကဲ့သူကဒီလိုပြောလိုက်တာလေဟိုမှာခွေးတွေကြောင်တွေကတ်တွေဒေါတွေခွဲလို့ရှိရင်အခုကတ်ရဲ့ profile ရှိရယ်ဒေါရဲ့ profile ရှိရယ်ကောက်ကြောင်ပြောပါတော့အဲ့ကောက်ကြောင်သူကဖတ်နိုင်တဲ့အနေအထားတစ်ခုရနေပြီဖြစ်တဲ့အတွက် X-ray ဖတ်လို့ရှိရင်လည်းသူကသူ့တကအခက်အခက်မရှိတော့လို့ပြောတာ X-ray ဖတ်ကြီးလို့ဘာတွေ့မလဲအဆုပ်ပုံတွေ့တယ်ပေါ့ကွာ liver တွေ့မယ်ဒါပေမဲ့ရိုးရိုးတတ်မှန်လို့ဆိုရင်ဘာကြီးမှလည်းမသိဘူးဒါနဲ့ဟိုဖတ်တတ်တဲ့လူဆိုတာဒီဥစ္စာဘာကိုပြောဆိုတာသိတယ်ဟုတ်ပြီနော်အဲ့ဒါကိုတို့ကနည်းနည်းလေးဟိုရှုထောင်ပြောင်းကြည့်တာကိုတို့ခွေးအကြောင်းလို့ဆိုတာကလူမလို့သိတာပေါ့နော်ဒါနဲ့ခွေးအကြောင်းကိုမြင်ဘူးတဲ့လူမလို့သိတာပေါ့အကိတ်ကိုတာဆန်ပေါ့တော်တင်တာလေးခွေးအကြောင်းမြင်ဘူးတဲ့တော်တင်တာအဲ့ဆိုရှင် तू ကမသိဘူးပေါ့ तू ဘယ်လိုမျိုးကောက်ကြောင်းဖတ်မှာဆိုတာမသိဘူးအခုတို့လူဆိုလို့ရှိရင်ဒီဘက်လူကကြာသိတယ်ခွေးဆိုရင်ဘယ် boundary ဘယ်ပုံထိကခွေးပုံဆိုတာသိတယ်ကွာခွေးပုံထဲနည်းနည်းလုံပြီးဒီဘက်မှာကျန်နောက်ခံ background တွေကြာတာအကောင်မဟုတ်တာတန်းသိတယ်အဲ့ profile တွေကိုဖတ်တဲ့အခါကျတော့ S တွေ cap တွေပါလာပြီโอเคအဲ့ဆိုသူဆိုလိုချင်တာဒီ W နဲ့ B ကိုပဲရည်ညွှန်းချင်တာပဲပေါ့နော်အေးပါအဲ့လိုမျိုးဖတ်တဲ့ W နဲ့ B တွေကကိုတို့ကကတ်တန်တော့မှရပြီဖြစ်တဲ့အတွက် X-ray တက်ဆိုလို့ရှိရင်နည်းနည်းထပ်ပြီးတော့ဟို train လိုက်လို့ရှိရင်ရပါပြီလို့โอเคကျေးဇူးโอเคပါဒီကောင်းတဲ့ question ပါလို့တခြားလူတွေရောမေးတယ်သလားခင်ဗျာဟုတ်ကျွန်တော်မေးကျွန်တော်အဲ့ရီးပြတ်သွားလို့အဲ့နားမှာအဲ့လေ transfer learning ကလေဟိုအရှိရဘယ်လိုပြောမလဲ train model ကများရတာလားဒါမှမဟုတ်နောက်ကကိုတစ်လုံးမဲ့ model ရဲ့ image ကများရလားဒါမှမဟုတ်အရှိငကိုဘော test A ရဲ့image ကများရတာလားမသိဘူးသူက test A ကများရတာအကိုတို့နောက်ဆုံးသုံးကျင်တဲ့ဥစ္စာနည်းရတာဒါကနေရတယ်ဆိုအဲ့လိုနည်းလို့အခု transfer learning ကိုတုံးတာနော်အကိများတယ်ဆိုကိုတို့ကို neural network ကြီးတုံးလိုက်အသစ်ပြန် train နေရတယ်လို့ transfer learning သုံးကျင်တော့ဆိုတော့တုံးလို့ရတယ်ဆိုတော့သဘောက A ကတော့ data များတယ်ဟို B ကတော့ data နည်းတယ်အဲ့တော့ခုန cat and image မှာဆိုရင်ခွေးနဲ့ cat and dog မှာဆိုလို့ရှိရင်ခွေးနဲ့ကြောင်နဲ့တေးကြတယ် data ရဲများတယ်ဒါနဲ့ X-ray ကကြာ data နည်းတယ်အဲ့တော့ခွေးနဲ့ကြောင် data set ကနေ train ပြီးတော့ရလာတဲ့ weight တွေကိုအသုံးချပြီးတော့ဒီ X-ray အတွက်ကိုကိုယ်ကသုံးတာဆိုတော့ data အများနဲ့ train ထားတဲ့ဟာနေပြီးတော့ data အနည်းအတွက်သုံးချတာโอเคပါကျေးဇူးတင်ပါတယ်ကိုဟုတ်ဟယ်လို LS mute လုပ်ပြီးဆိုမ mute ဝယ်နေစကားကြီးပြောနေတာဟို mute လုပ်ရင်မကြောက်ဘူး unmute လုပ်မှကြောက်ကြောက်နေပြတာ sorry ပါတော့ပြောနေရတယ်ပြီးတော့ပေါ့ကြောက်ပါဒါရရှင်မအဲ့လိုလေတော့စကားလုံးလည်းမားတယ်ပေါ့နော်ဖြစ်တတ်တယ်โอเคဒီနဲ့ပတ်သက်ပြီးတော့အကောင်လုံးလေးခဏဖြစ်နေကြအဲ့လိုမျိုးတစ်ခါကျရင်ပြောချင်တာတလွဲလောက်တာတလွဲဖြစ်သွားတယ်ခဏအဲ့လိုဆိုတော့ကtransfer learning ဝက်ဆက်နေအောင်တက်တာနေနဲ့မတက်ဘူးသူရာဝန်တက်အောင်တက်ဘူးဟုတ်ကိုလူညလုံးတက်
လို့ဆိုတော့ဒီနေ့နောက်တစ်ခုသွားအောင်ပေါ့နော်ဒီ transfer learning နဲ့တက်ပြီးနည်းနည်းသိပြီဆိုတော့က multi test ဟာလေးကိုဆက်သွားကြအောင် transfer learning ကလည်းဆို 1 to 1ပေါ့နော်ဒီ test 1ကိုနောက် test တစ်ခုသွားတာပေါ့နော်ဒီမှာ multi task နော် different နော်ဒီချက်သိစေချင်ပါတယ်လို့ကြည့်အောင် So whereas in transfer learning, you have a sequential process where you learn from task A, to task B, in multi-task, simultaneously trying to have one neural network do several things at the same time, and then each of these tasks helps hopefully all of the other tasks. Let's look at an example. Let's say you're building an autonomous vehicle, building a self-driving car. Then your self-driving car will need to detect several different things, such as pedestrians, detect other cars, detect stop signs, and also detect traffic lights, and also other things. So for example, in this example on the left, there is a stop sign in this image, and there is a car in this image, but there aren't any pedestrians or traffic lights. So if this image is an input for an example, xi, then instead of having one label yi, you would actually have 4 labels. In this example, there are no pedestrians, there is a car, there is a stop sign, and there are no traffic lights. And if you try to detect other things, then maybe yi has even more dimensions. But for now, let's think of these 4. So yi is a 4x1 vector. And if you look at the training set's labels as a whole, then similar to before, we'll stack the training data's labels horizontally as follows, y1 up to ym, except that now yi is a 4x1 vector, so each of these is a tall column vector, and so y, this matrix capital Y, is now a 4x m matrix, whereas previously, when y was a single row number, this would have been a 1x n matrix. So what you can do is now train a neural network to predict these values of y. So you can have a neural network input x and output now a 4-dimensional value for y. Notice here for the output layer, I've drawn 4 nodes, and so the first node when we try to predict is there a pedestrian in this picture. The second output will predict is there a car here, predict is there a stop sign, and this will predict maybe is there a traffic light. So y hat here is 4-dimensional. So to train this neural network, you now need to define the loss for the neural network. And so given a predicted output y hat I, which is 4x1 dimensional, the loss average over your entire training set would be 1 over m, sum from I equals 1 through m, sum from j equals 1 through 4 of the losses of the individual predictions. So it's just summing over the 4 components of pedestrian, car, stop sign, traffic light. And this script O is the usual logistic loss. Right, so just to write this out, this is negative yji log y hat ji minus 1 minus y log 1 minus y hat. And the main difference compared to the earlier binary classification examples is that you're now summing over j equals 1 through 4. And the main difference between this and softmax regression is that unlike softmax regression, which assigns a single label to a single example, this one image can have multiple labels. So you're not saying that each image is either a picture of a pedestrian, a picture of a car, a picture of a stop sign, a picture of traffic light. You're asking for each picture, does it have a pedestrian or a car, a stop sign, a traffic light, and multiple objects could appear in the same image. In fact, in the example on the previous slide, we had both a car and a stop sign in that image, but no pedestrians and traffic lights. So you're not assigning a single label to an image. You're going through the different classes and asking, for each of the classes, does that class, does that type of object appear in the image? So that's why I'm saying that with this setting, one image can have multiple labels. If you train a neural network to minimize this cost function, you are carrying out multitask learning.
because what you're doing is building a single neural network that is looking at each image and basically solving 4 problems. It's trying to tell you, does each image have each of these 4 objects in it? And one other thing you could have done is just train 4 separate neural networks instead of train one network to do 4 things. But if some of the earlier features in neural network can be shared between these different types of objects, then you find that training one neural network to do 4 things results in better performance than training 4 completely separate neural networks to do the 4 tasks separately. So that's the power of multitask learning. And one other detail, so far I've described this algorithm as if every image had every single label. It turns out that multitask learning also works even if some of the images were labeled under some of the objects. So the first training example, let's say your labeler had told you there's a pedestrian, there's no car, but they didn't bother to label whether or not there's a stop sign or whether or not there's a traffic light. And maybe for the second example, there is a pedestrian, there is a car, but again, the labeler, when they looked at that image, they just didn't label it with whether it had a stop sign or whether it had a traffic light, and so on. And maybe some of the examples are fully labeled, and maybe some examples, they were just labeling for the presence and absence of cars. So there's some question marks and so on. So with a data set like this, you can still train your learning algorithm to do 4 tasks at the same time, even when some images have only a subset of the labels and others are sort of question marks or don't cares. And the way you train your algorithm, even when some of these labels are question marks or really unlabeled, is that in this sum over j from 1 to 4, you would sum only over values of j with a 0 or 1 label. So whenever there's a question mark, you just omit that term from the summation, but just sum over only the values where there is a label. And so that allows you to use data sets like this as well. So when does multitask learning make sense? So when does multitask learning make sense? I say it makes sense usually when 3 things hold true. One is if you're training on a set of tasks that could benefit from having shared low-level features. So for the autonomous driving example, it makes sense that recognizing traffic lights and cars and pedestrians, those should have similar features that could also help you recognize stop signs, because these are all features of roads. Second, this is less of a hard and fast rule, so this isn't always true, but what I see for a lot of successful multitask learning settings is that the amount of data you have for each task is quite similar. So if you recall from transfer learning, you learn from some task A and transfer to some task B. So if you have 1 million examples for task A, then and 1,000 examples for task B, then all the knowledge you learn from that 1 million examples can really help augment the much smaller data set you have for task B. Well, how about multitask learning? In multitask learning, you usually have a lot more tasks than just 2. So maybe previously we had 4 tasks, but let's say you have 100 tasks, and you're going to do multitask learning to try to recognize 100 different types of objects at the same time. So what you might find is that you might have 1,000 examples per task. And so if you focus on the performance of just one task, let's focus on the performance on the 100th task, which we can call A100. If you are trained to do this final task in isolation, you would have had just 1,000 examples to train on this one task, this one of 100 tasks. But by training on these 99 other tasks, these in aggregate have 99,000 training examples, which could be a big boost, could give a lot of knowledge to augment this otherwise relatively small 1,000 example training set that you have for task A100. And symmetrically, every one of the other 99 tasks can provide some data or provide some knowledge to help every one of the other tasks in this list of 100 tasks. So the second bullet isn't a hard and fast rule, but what I tend to look at is if you focus on any one task, for that to get a big boost for multitask learning, the other tasks in aggregate need to have quite a lot more data than for that one task. And so one way to satisfy that is if a lot of tasks, like we have in this example on the right, and if the amount of data you have in each task is quite similar. But the key really is that if you already have 1,000 examples for one task, then for all of the other tasks, you better have a lot more than 1,000 examples if those other tasks are meant to help you do better on this final task. And finally,
multitask learning tends to make more sense when you can train a big enough neural network to do well on all the tasks. So the alternative to multitask learning would be to train a separate neural network for each task. So rather than training one neural net for pedestrian, car, stop sign, and traffic light detection, you could have trained one neural network for pedestrian detection, one neural network for car detection, one neural network for stop sign detection, and one neural network for traffic light detection. So what a researcher, Rich Caruana, found many years ago was that the only times that multitask learning hurts performance compared to training separate neural networks is if your neural network isn't big enough. But if you can train a big enough neural network, then multitask learning certainly should not or should very rarely hurt performance, but and hopefully it will actually help performance compared to if you were training neural networks to do these different tasks in isolation. So that's it for multitask learning. In practice, multitask learning is used much less often than transfer learning. I see a lot of applications of transfer learning where you have a problem you want to solve with a small amount of data, so you find a related problem with a lot of data to learn something and transfer that to this new problem. But multitask learning is just more rare that you have a huge set of tasks you want to use, that you want to do well at. You can train on all of those tasks at the same time. Maybe one example is computer vision. In object detection, I see more applications of multitask learning, where one neural network trained to detect a whole bunch of objects at the same time works better than different neural networks trained separately to detect different objects. But I would say that on average, transfer learning is used much more today than multitask learning. But both are useful tools to have in your arsenal. So to summarize, multitask learning enables you to train one neural network to do many tasks, and this can give you better performance than if you were to do the task in isolation. Now, one note of caution. In practice, I see that transfer learning is used much more often than multitask learning. So I do see a lot of tasks where if you want to solve a machine learning problem, but you have a relatively small data set, then transfer learning can really help, where if you find a related problem, but you have a much bigger data set, you can train a neural network from there and then transfer it to the problem where you have very little data. So transfer learning is used a lot today. There are some applications of transfer of multitask learning as well, but multitask learning, I think, is used much less often than transfer learning. And really one exception is computer vision object detection, where I do see a lot of applications of training a neural network to detect lots of different objects, and that works better than training separate neural networks to detect individual objects. But on average, I think that even though transfer learning and multitask learning often presented in a similar way, in practice, I've seen a lot more applications of transfer learning than a multitask learning. I think because often it's just difficult to set up or to find so many different tasks that you would actually want to train a single neural network. But again, with some sort of computer vision object detection examples being the most notable exception. So that's it for multitask learning. Multitask learning and transfer learning are both important tools to have in your tool bank. And finally, I'd like to move on to discuss end-to-end deep learning. So let's go on to the next video to discuss end-to-end learning. ဟုတ်ပါပြီ။စာကြည့်လို့စောင့်နေပါတော့။လက်စိတ်တွေပေါ်လိုက်တစ်ခုလက်စကပြချင်လို့ပေါ့နော်။စိတ်တွေသူပြောတဲ့ဟာလေးကိုသတိထား you only lose one ဆိုတဲ့ဟာအဲ့တော့အရင် famous ဖြစ်တယ်ပေါ့နော်။ပထမဆုံးဒါမာဒီ test လုပ်တာတဲ့ဟာဒီမောင်လေးညီမလေးလုပ်ပြီးဆိုတော့ကြားဘူးပါမှာ YOLO version 4 အောင်ရောက်နေပြီ။ဒီ4ဒါကအမှန်မှန်ဆိုဒီ YOLO ကအမှန်မှန်ဆိုရင် you only lose oneဒီ YOLO ကဆိုရင်အမှန်မှန်ဆိုရင်ကွာသူကတော်တော်လေးနာမည်ကြီးတဲ့စာပေါ့နော်ဒီဟာပြောမယ်ဆိုရင်ဒါ object သူက object detection ပေါ့ခုနကလည်းသူပြောသွားတယ်ဒီဟာနဲ့ပတ်သက်ပြီး object detection ကနည်းနည်းတော့ exception ဖြစ်တယ်ပေါ့နော်ဒီမှာဆိုရင်အားလုံးခါတဒိုင်နဲ့တယ်အကုန်လုံးလိုက်ဥစားလောက်တာတွေ့ပါတယ်လားအကုန်လုံးပေါ့နော်ဒီ image တစ်ခုတည်းမှာပဲရှိသမျှအားလုံးလိုက်ပြီး detect လုပ်တာ object detection လုပ်တယ်ဆိုသဘောလေးပေါ့ဒီဟာနဲ့ပတ်သက်ပြီး code တွေလည်းအများကြီးရှိပါတယ်ဒါ version 4ပေါ့နော် version 1အောင်တော့ကြည့်လို့ရတယ်အဲ့ဒါဆိုရင်ဒါဟိုအရင်တော့ try မှုတယ် YOLO သုံးမှုတယ်ပြဿနာကဘာလေးလဲဆိုတော့ပေါ့နော်သူ့မှာဒီ YOLO ကကျတော့သူ့ရဲ့ neural network architecture အရန်ကြီးတာဖြစ်တယ်။ဘာဖြစ်လဲဆိုတော့ဒီ processing power အဲ့တော့ let's try တော့ဆိုရင်သူကဘာလေးလဲပဲဆိုတော့အဲ့ဒီမှာရှိတာ 2K run လေးနဲ့ try တာဆိုတော့ဒီမှာပြဿနာပေါင်းတော့တက်ပါလေရောပဲဒါကသူ့ရဲ့ real owner ပေါ့နော်။အဲ့ဆိုဒီမှာသွားပြီးတော့သူ့ရဲ့ဒီ GitHub repo တွေပါရှိရဲအဲ့မှာ data လေးပေါ့နော်သွားပြီးတော့ click ထားဘူးဒီမှာအရန်မိုက်တယ်ဒီ video လေးအဲ့ဒါပဲရှိမှဆိုတော့တော်တော်လေးပေါ့နော်အရန်နဲ့ဒီဟာသူကnature နဲ့ပတ်သက်ပြီးသူလုပ်ထားတဲ့ဟာလေးပေါ့နော်ရှိသမျှအားလုံးကသူက live ပြီးလုပ်တဲ့ပုံစံမျိုးပေါ့နော်အဲဒီမှာဆိုရင် animal တွေအများကြီးတော့ဒီဟာတွေကတော်တော်များခုနကသူပြောရ multi-task learning ကိုသုံးထားတဲ့သဘောလေးပေါ့နော်ဒါ practical example လေးဆိုတာပြချင်လို့လည်းပါတယ်ဒီဟာလေးကိုလည်းသူ့မှာ pre-train model ဆိုတာရှိပြီးသားပေါ့နော်ဒီမှာဆိုလည်းသူအကုန်ရှိတယ်ပေါ့
ပြီးတော့အဲ့ဒါလေးကိုလည်း link တွေပါ share ပေးလိုက်မယ်ပေါ့နော်တေချာလေးဒီမှာဆိုဘယ်လိုလုပ်လဲဆိုတာလေးကိုအကုန်လုံးပြောသွားတယ်ပေါ့နော်အားလုံး multiple task လုပ်နေဆိုတဲ့သဘောလေးလေဒါပေမဲ့ဒီဟာလေးကို train ကျင်တော့ဒီ pre-train model ကအရင်တော့ကြီးတယ်ပေါ့နော်အဲ့ဒါလေးကဒီမှာဒီလောက်တောင် site ရှိတယ်ပေါ့နော်ကို run ကျင်တော့နည်းနည်းဘလုံးလုံးဟန်တော့ရှိတယ်ပေါ့နော်ပြီးရင် LS ဒါလေးကနောက်မှတော့တေချာပြောကြမယ်ပေါ့နော်သူ model architecture တွေနည်းနည်းကြီးတာဖြစ်တဲ့အတွက်လေဒါ LS လောက်ဘူးတာလေးကိုသတိရလာလို့ဒါလေးသူကပြန် share လိုက်တာပါလို့နော်ဟုတ်ပြီကိုတက်တိတ်ကိုပါယူပါလို့ဒီ session နည်းနည်း mathematics နားတော့လေတော့အားကိုပါတယ် Arsenal ကပါသေးရဟာဒီထဲမှာ LS လည်း Arsenal တွေ့လိုက်တယ် Arsenal ကဘာပြောချင်တာဒီညမှာအမြောက်တက်ဖွဲ့လဲကွာအမြောက်တက်ဖွဲ့ပါဒီကောင်းနေတဲ့တီရကောင်းတယ်ပေါ့နော်လူဆုံးတော့ပေါ့ဟုတ်ပြီအဲ့တော့ကိုဒီမှာ multi task learning ကိုပြောမယ်ဒီမှာဆိုလို့ရှိရင် तू ကဘာဖြစ်တယ်ဆိုတော့ခုနကကိုပြောထားတဲ့အတိုင်းပဲကိုကဒီ training data တခုရှိတယ်ဟိုကမီးပွိုင်းကိုဓာတ်ပုံရတယ်ပေါ့နော်အဲ့တော့ဓာတ်ပုံရတယ်ပေါ့နော်အဲ့ရဆိုလို့ရှိရင်ကိုကဘာလုပ်ရမလဲဆိုတော့လူလာဆိုပြီးတော့ train တယ်ပေါ့နော်အဲ့ဆိုရှင် တွေ့လို့ရှင် ပေါ့ဒါကားဆိုရင်ကားပေါ့အဲ့တော့အဲ့လိုမျိုးကိုကဒီ training data ကိုပဲ target ကတစ်ခုချင်းနေလိုက်နေရဖြစ်တဲ့အတွက်အားလုံးကိုငါတို့တပြိုင်တည်း train မယ်ဆိုဘာဖြစ်မလဲပေါ့အဲ့ဆိုလို့ရှိရင်ဘာဖြစ်ဆိုတော့ကိုသုံးတဲ့ data ဒါပဲလေဒါပဲဆိုတော့target ချိန်တိုင်းလိုက်ပြီးပြောင်းနေမယ်စာ multi task learning လုပ်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေပဲဘာလို့ဆိုထူးခြားထပ်ပြီးတော့ data အသစ်ထပ်ထည့်နေရတာမဟုတ်ဒီ data ရောပြည့်ထည့်နေရဖြစ်တဲ့အတွက် target တွေ၄-၅ခုတပြိုင်တည်း train တယ်အဲ့တော့target တွေ၄-၅ခုတပြိုင်တည်း train တယ်နောက်တစ်ခုကတစ်ခုတတိထားမှာကဒီဥစ္စာ soft max နဲ့တွားပြီးမရောပါနဲ့တဲ့ဘာဖြစ်လို့လဲဆို soft max မှာရွေးတာကြတော့ဆိုကြပါစို့အရင်တော့ငပြောသီးပုံဓာတ်ပုံရိုက်လိုက်လို့ရှိရင်သူကငပြောသီးဖြစ်နိုင်တဲ့probability က80%ဖြစ်ပြီးတော့ပတ်ကြည့်လားအဲ့ပတ်ကြည့်ဖြစ်နိုင်တဲ့2%အဲ့လိုမျိုးအဲ့မှာရာခိုင်နှုန်းအများဆုံးကငပြောသီးဖြစ်နေတဲ့အတွက်ဒီပုံကြီးငပြောသီးဖြစ်ပါရဲ့ဆိုပြီးတော့model ကအဖြေထုတ်ပေးလိုက်တာပေါ့ဒါပေမဲ့ဒီဘက် multitasking မှာကြတော့ဟာတွေက target တွေအများကြီးရှိတယ် target တွေအများကြီးရှိတယ်သူ့မှာလည်း probability ရှိတယ်ဒါပေမဲ့သူ့ probability ကသူ့အနေနဲ့သူရှိပါနော်ဆိုကြပါစို့အခုတို့ကလူရဲ့ probability များသွားလို့ကားရဲ့ probability ကျမှာမရှိဘူးကားကလည်းသူ probability တစ်ခုနဲ့သွားပါပဲကားဖြစ်တာဆိုတာကိုပြောပါပဲကိုတက်မြုပ်သွားတယ်ကိုမြုပ်လိုက်တာလားဟုတ်ခဏလေးအမေနဲ့ပြောနေတာဟုတ်ရပြီနော်အဲ့ဒီကကြတော့ခုနကအကိုပြောတာပဲရောက်ပါတယ်အဲ့တော့ probability အမျိုးမျိုးရှိမယ်သူ့ရဲ့ target တွေအမျိုးမျိုးရှိမယ်တစ်ခုနဲ့တစ်ခုကသွားပြီးတော့ dependent မဖြစ်ဘူးမမီခိုးဘူးပေါ့နော်အဲ့ဆိုလို့ရှိရင်ဒါအဓိကအချက်ကတော့ multi task learning ကအဲ့ဒါပဲနောက်ပြီးတော့ဒီတော့အဲ့ဒါနောက်တစ်ခုကကျဆရာဒီမှာသူhypothesis နှစ်ခုထုတ်ပြရပါတော့ဒီလိုမျိုး multi task learning လုပ်မှဆိုလို့ရှိရင်အခုအဓိကအချက်က low level feature တွေကဒီ product တစ်ခု sharing benefit sharing ဖြစ်ရမယ်ခုနကအခုခဏပြောနေတဲ့အတိုင်းပဲအခုဒီမီးပွိုင်းကိုဓာတ်ပုံရိုက်တဲ့အချိန်မှာအခုကဒီ data ပဲထည့်ရနော်ဒီ data ပဲထည့်ရဖြစ်တဲ့အတွက်အခုပထမ target မှာက traffic light လို့ trainer ရဲ့ကောင် stop sign ကိုတွေ့ရင် stop sign ကိုရှာတဲ့ model train နဲ့ခုနဒီ data ပဲတုံးတာဖြစ်တဲ့အတွက်အဲ့လိုမျိုးဒီဘာဖြစ်လဲ target တွေအများကြီးကို train ရအောင်လုပ်တဲ့တွေက feature တွေကတော့တူတင်တယ်ပေါ့နော်အဓိကအဲ့ချက်ကတူပါပဲနောက်တစ်ချက်ကကျတော့ data ရတော့ similar ဖြစ်ရမယ် similar ဖြစ်တော့မှဒီ transfer learning အကျိုးကျေးဇူးကိုခံစားရမယ်ဥပမာဆိုကြပါစို့အခုတို့ကဒီ model training အခုတို့မှာ1000ရှိတယ်ဆိုတော့1000ရှိရဆိုလို့ရှိရင်အခုတို့ကအဲ့ multi task learning မှာ target ကို10ခုထားတယ်ဆိုလို့ရှိရင်ပုံမှန်ရိုး neural network ဆိုလို့ရှိရင်ကိုတို့ဘာလုပ်မလဲတစ်ခုချင်းစီလိုက် train ရမယ်ဒီမှာကျတော့အဲ့လိုမဟုတ်ဘူးဒီမှာကျတော့ခဏနော်ကိုနည်းနည်းဥပမာကောင်းကောင်းလေးပြကြည့်တော့ခဏလေးပြန်စဉ်းစားလိုက်အောင်သူကဘာဖြစ်လဲဆိုတော့အခုတို့အခုရည်ဒီလိုခွဲခြားထားလိုက်ပဲဆိုလို့ရှိရင်ပထမဒီ target တစ်ခုကို train တော့1000နဲ့ train တယ်နောက်ကောင် train တော့လည်း1000နဲ့ train တယ်နောက်ကောင် train တော့1000နဲ့ train မယ်ဆိုလို့ရှိရင်ဒီ example တွေဘာတွေကတီးတီးတက်နိုင်ဖြစ်နေတယ်အခုတို့ကဒါဒီလိုမျိုးအားလုံးတပြိုင်တည်း train နိုင်မယ်ဆိုလို့ရှိရင်ဒီမီးပွိုင်းကိုtrain မီးပွိုင်းဆိုတာကိုသိစေတဲ့အချက်လက်ကို train နေတော့ရလာတဲ့ knowledge ကိုနောက်ထပ် stop sign မှာလည်းကိုတို့ကသွားပြီးတော့သုံးလို့ရနိုင်တယ်ဟုတ်ပြီ stop sign ကို
ဖတ်နိုင်ပြီဆိုလို့ရှိရင်ကိုကဒီ point မှာအဖြူလားအနီလား sorry အဖြူလားဖြစ်တယ်အဝါလားအစိမ်းလားအနီလားဆိုတာကိုဖတ်နိုင်ပြီနောက်ပြီးအဲ့ရလာတဲ့ knowledge ကိုလူမှာလည်းလူ pedestrian ဆိုတဲ့ဒီလူလမ်းလျှောက်နေတဲ့လူတွေကိုဒီလိုမျိုးdetect ဖြစ်အောင်လုပ်တဲ့နေရာမှာလည်း train လုပ်ရပြီဆိုတော့ဒီ multitask learning မှာအဲ့လိုမျိုး data တွေက similar ဖြစ်နေမယ်ဆိုလို့ရှိရင်ကိုက transfer learning ရဲ့အကျိုးကျေးဇူးလေးကိုခံစားလိုက်ရမယ် transfer learning ဆိုတာပြီးခဲ့တဲ့ဟိုမှာပြောသွားတဲ့အတိုင်းပဲအရင်တော့train ထားတဲ့ knowledge တွေကိုအသုံးချပြီးတော့နောက် target တွေကိုပဲသူကtrain land လုပ်တဲ့အောင်လုပ်ပေးတာပေါ့နော်အဲ့တော့ဒီမှာ multitask learning ရဲ့အဓိကချက်ကတော့အဲ့ဒါပဲနောက်ပြီးတော့အဲ့မှာဆရာပြောသွားတာအဲ့ researcher Rich Corona ဆိုတဲ့သူကအချိန်ကိုက်ပဲနာမည်က Rich Corona ကတဲ့ဆိုတော့ပြောဆို neural network ကြီးမှာ multitask learning ကောဒါတော့သိတာပါတယ်အခုကဒီ target တစ်ခုတည်းဟိုတာပါပဲ neural network ကိုတခြားလေး train ပြီးတော့ရှာရတာဖြစ်တဲ့အတွက် neural target တွေ10ခုတော့ဒီတစ်ပြိုင်တည်း train မယ်ဆိုတော့သိကြတာတော့အခုတော့ဘာဖြစ်လို့ big neural network ဖြစ်မယ်အဲ့တော့ချက်ချင်းပဲကိုနောက်ဆက်ပဲလိုအပ်ချက်တွေသိလာပြီပါတယ်computation power တွေလိုပဲ expensive ဖြစ်လာမယ်ပေါ့နော်နောက်တစ်ချက်ကကြတော့လက်တွေ့မှာကြတော့ multitask learning ကိုကသိမသုံးဘူးဘာဖြစ်လို့ဆိုတော့ပြောပြတဲ့ချက်ကရှင်းတယ်ဘုရားကဒီလိုမျိုးself driving car လို့ကိစ္စမှာဆိုတော့ကိစ္စမရှိဘူးသူကြည့်ရမယ့် data ဘယ်နှခုရှိမလဲလူသွားလမ်းလား stop sign လား traffic point လားအဲ့လောက်ကိုကြည့်ရတာဒါပေမဲ့တခြား model တစ်ခု train မယ်ဆိုရင်ဒီလိုမျိုးအများကြီးကိုကြပြိုင်နဲ့ train စရာလိုအပ်တဲ့အချိန်ကြီးတိတ်မရှိလာဘူးတဲ့အဲကြောင့်မလို့လက်တွေ့မှာတော့ multitask learning ကိုလည်းမသုံးmultitask ကိုတိတ်တော့မသုံး transfer learning ကိုပို့ပြီးတော့သုံးပါတယ်ဆိုပြီးတော့ဆရာပြောသွားတာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နည်းနည်းထပ်ဖြစ်ပါအောင်ပြည့်ကြရှိသေးလားခေါ်ရမယ်ပေါ့နော်ဟယ်လိုကြားလားအတမ်းထွက်လာဘောကိုတော့ကြီးကစဉ်းစားနေရလားမရတယ်ကျွန်တော်နားထောင်နေဘယ်သူ့ကိုပြောနေရလဲတော့ဟိုတော့ဘယ်နှစ်ယောက်ရှိလို့တော့တယောက်လေးရှိတာလေဟုတ်ပါပြီဟိုအရှိကကျွန်တော်နာမည်ခေါ်တာကျွန်တော်မကြားလိုက်ဘူးဟုတ်ပါနည်းနည်းထည့်ဖြစ်ပြောကြရှိသေးလားလို့ဒီဟာလေးနဲ့ပတ်သက်ပြီးတော့multitask learning နဲ့ပတ်သက်ပြီးတော့လေကဲမောင်လေးရှိပါဘူးမရှိဘူးပါဘူးဘယ်လိုလဲโอเคမရှိဘူးတဲ့ကိုသွားမရှိပါဘူးတဲ့စာညီမလေးမောင်လေးတော့နည်းနည်းရှင်းလာလားပိုရှုပ်သွားလားနည်းနည်းကောင်းစားသွားလားအဆင်ပြေကြလားဒီဟာလေးကိုလေအဲ့တော့ဒီနေ့နည်းနည်းများရဆိုလဲဆိုတော့ဒီနေ့ဒီမှာလည်းဝေရမလားဗောနောက်တစ်ခါ one end to end ဆိုတော့လေ end to end ကနောက်မိနစ်20ပဲဆိုမနေ့ဖန်ကြရင်လဲဆိုတော့လောက်ရင်းနဲ့ quiz ဆိုတာတစ်ခါပြေးကြမယ်ဗောနော်โอเค let's broker out လုပ်မယ်ဗောနော်ကိုကျော်အဆင်ပြေလားကိုကျော်မင်းခေါ်ပါတယ်ပြေးပါတယ်ကျွန်တော်ပြေးတယ်ကိုတော့အဆင်ပြေလားသူ့တစ်ခါမခေါ်ဆိုလဲစိတ်ကောက်နေအောင်ပြေးပါရဲ့ပါဟုတ်ပါမြန်မာမဟုတ် LS ပြေးပါ LS ဟုတ်ပါမယ်မလေးတော့ကနေအောင်မလေးအဆင်ပြေလားပြေးပါတယ်ပြီးမေးပါနော်ဟုတ်ပြီမလေးကြော်မနေ့ကလည်းသတိမထားမခေါ်လိုက်မိသလားလို့အဆင်ပြေလားမောင်လေးကိုလာတော့မသိဘူးနော်ခေါ်လိုက်တာပဲဟုတ်ပါပြီရပါတယ်ဖြေပြန်ပြောလို့အဆင်မပြေလဲရတယ်ပြန်လာမရှိဘူးနော်အဲ့ဒါစတိုင်းပဲဟုတ်အိတ်နေလားမအိတ်နေလားသိကြမှာပေါ့နော်အိတ်ပျော်နေတာဆိုတဲ့နဲ့မပြောမလေးကြော်တော့မလေးအဆင်ပြေလားဒီနေ့လိုက်စင်ကိုလေဘယ်လိုမေးကြလေးရှိလားပြေပါတယ်ခင်ဗျမရှိသေးဘူးမြတ်ကိုပြီခုနLS ကယူလိုကြောင်းပြလိုက်လို့ကိုကတော့ရှုပ်သွားတယ်ဘာမရှုပ်နဲ့အတိုင်းပဲ LS ကတွေ့လို့ပြောပြတာကိုကျော်ကျန်မှန်တယ်ဒါပေမဲ့ယူလိုနဲ့ multitask နဲ့မဆိုင်ဘူးနော်ဟုတ်လားလက်ဆန် multi object တွေတော့ဒါလည်းလို့နည်းဆိုင်ကားလို့မဆိုင်ဘူးညီမဟိုကကျတော့ multitask တို့မ multi level classification ASEAN နဲ့သုံးတာလေ multitask idea အဲ့ဒါ ASEAN နဲ့သုံးတာပဲကိုရဲ့ defense part ကလည်းလက်ခံတယ်ဒီကနေ့စီတယ်အားမြင်လိုက်တယ်ဗောနော်ဒီလိုပုံစံမျိုးလေးပုံမြင်အောင်လို့ never mind we talk about this later အဲ့ဒါပြောတော့ကျွန်တော်နည်းလေးကြောင်ပါအဲ့မရှိပါနဲ့ဆိုတာဒီသူ့ရဲ့ architecture မိသွားပြီးတော့လည်းဆိုဒီပုံလေးမရှိနေတာတော့ပြောချင်တာဘာမှမဟုတ်ဘူးဟုတ်ကဲ့ကျေးဇူးပါကောဒါ ASEAN နဲ့လည်းစနေလည်းဆိုတိတ်တော့ကြတယ်ဗောနော်နောက်ပတ်ကြ ASEAN နဲ့စားလိလာတော့မှာဆိုတော့ဒီနော် ASEAN နဲ့ပတ်သက်တာဒီလေးကိုကြည့်မယ်ဗောပုံစံမျိုးmultitask နဲ့သိစင်လားလို့မန်နဲ့ကွာဒီ architecture တော့ ASEAN နဲ့ architecture သုံးလို့ဆိုနေတော့ multitask problem ပဲလေမဟုတ်ဘူးလားမဟုတ်အဲ့လိုဘာလို့လဲတော့ तू ကဒီဥစ္စာကျွန်တော်တို့က multi class classification ဥစ္စာက multi test နဲ့ဘယ်လို train လဲဆိုတာကို तू ပြဆိုတော့ကျွန်တော် transfer learning အမျိုးအစားတစ်ခုပဲ
အဲ့ဟိုကောင်ကမာဒီဟိုကမာဒီ task ကဆိုလိုတာကျွန်တော်ကဒီ target တစ်ခုချင်းကနေ train လို့ရတဲ့ကျွန်တော် feature တွေကိုတခြား target တွေကိုကျွန်တော် train နေနေပါအထောက်အကူပြုအောင်လို့ယူပြီးတော့သုံးတာလေဟုတ်ပြီသူတေချာသူဟာလည်းတေချာတော့မဟုတ်ပါဘူးเนาะအဲ့တော့သူ model ကိုသုံးပြီးတော့လည်းဘေးတော့ဘေးဒီလောက်ပဲကျန်ဒီ depth မှန်တယ်သို့တာဟိုနဲ့ဒီဟာနဲ့မတူအာဆီယံနဲ့ဟိုနဲ့ sorry ယူလိုနဲ့ဟိုနဲ့မတူမာဒီ test ဟို learning နဲ့အားလုံးOkay, no worry ဒါနောက်မှပြဿနာတက်လိုက်ပြဿနာမရှိဘူးအဓိကဒီလိုမျိုးပုံစံမျိုးမရှိရပြပုံလေးပြချင်တာပါ trade 2တော့မဟုတ်ဘူးဒီလိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးပါပဲ trade 2တော့မဟုတ်ပါဘူးလို့ Okay ပါကျေးဇူးပဲနော်ကိုတော့ခုနပြန်ပြီး highlight လုပ်ပေးရမောင်လေးညီမလေးတို့စိတ်ရှုပ်သွားရင်လည်းစတောင်းမှပါလေလို့နော်ဟုတ်ပါပြီအဲ့လိုဆိုတော့က Okay နောက်တစ်ယောက်ဘယ်လိုခေါ်လို့ကျန်ပါလေလေအကိုကျော်တဲ့ကိုစင်ဒီလာကိုမိကုန်းလေးမေးကြရှိပါသလားပြီးပါပြီOkay ပါညီမလေးမိစောညီမလေးမိစောညီမလေးစင်ဒီလာ question ရှိလားဒီနေ့ပြီးပါရောဒီမှာတော့လေ loss function နဲ့ပတ်သက်ပြီးကျတော့ဗာပြောသွားတယ် Okay loss function ကိုဆရာကြီးရှင်းပါ loss function နဲ့ပတ်သက်ပြီးတော့ဘာပြောသွားတာလဲဆိုတော့အဲ့ဒါဆိုလည်းဝင်ရှင်းပေးမှာပေါ့နော်အမှန်တော့အရင်တော့ဆိုရင်လည်းဆို loss function တွက်တာဒီဟာလေးကိုပဲတွက်တာမှတ်မိတယ်ဟုတ်ဒီထိညီမလေးရှင်းတယ်ဟုတ်လားဒီ 1/n နဲ့ဒီ summation ပုံစံထိရှင်းတယ်ဟုတ်ဒါ training example ထိဟုတ်တယ်ဟုတ်ဒီထိရှင်းတယ်ဟုတ်တယ်ဟုတ်ဒီထိအဲ့ဒါဆိုပုံရှင်းဟာဒီအလေရဟာလေးတစ်ခုပဲကွာသွားတာဟုတ်တယ်ဟုတ်သူကဒီချိန်မှာဗာဒီလိုမျိုးပုံမှန်အဲ့လိုမျိုးတွက်နေတဲ့နေရာမှာမတွက်တော့ဘဲနေပေါ့နော်ကိုကဒီမှာဆိုရင် class ကခုန class မို့ test ပဲထားပါတော့၄ခုရှိနေတာဖြစ်တယ်ဒီ၄ခုကိုလည်းအရင်ပေါင်းစားမယ်ပေါင်းထည့်လိုက်မယ်ဆိုတဲ့ဘောဆိုပြောဒီမှာဆိုရင်ပေါ့နော် sum over the ဒီမှာဆိုရင်ဒီမှာဒီမှာ0 1 1 1 plus 0ရှိပါရဲ့လားဟုတ်တယ်ဟုတ်ဒီဟာကိုအကုန်လုံးပေါင်းမယ်ပေါင်းပြီးတော့မှဒီဟာနဲ့အရင်တွက်ပြီးတော့မှဒီဟာကိုတွက်ထည့်မယ်ဒီမှာဆိုတော့ဒါဒီဟာ first လုပ်မယ်ပြီးတော့မှဒီဟာလုပ်မယ်ဆိုတဲ့ဘောလေးပေါ့နော်အဓိကဒီဟာကိုသူကအရင်တွက်မယ်ဆိုတဲ့ဟာကိုတွက်မယ်ပြီးတော့မှဒီဟာနဲ့ပတ်သက်ပြီး loss ဘယ်လောက်ရှိလဲပြီးတော့မှတခြားတက်တွက်မယ်ဆိုတဲ့ဘောလေးပြောနေတာ loss layer လေးအဲ့လိုမျိုးမြင်လိုက်လို့ရတယ်ပေါ့နည်းနည်းမရှိတယ်မှာနည်းနည်းလေးရှင်းလာညီမဟိုမာရီ test တွေတော့ဗာထည့်တော့လိုက်တာဟုတ်တယ်ဒီခုနကအခုလို့ဆိုဒီဟာလည်း class ၄ခုရှိပါတယ်သူပြောပါလားအဲ့ဆိုတော့ pattern string ဟုတ်လား start sign ဟုတ်လားတခြားဟာလေးဟုတ်လား၄ခုပြောတာဖြစ်တဲ့အတွက်ပေါ့နော် class ဟုတ်အဲ့ဒါကြောင့်ဒီပုံမှန်လေးညီမလေးတွေ့လား၄လို့ရေးတာတွေ့တယ်ဟုတ်တယ်let's say ကွာညီမလေး okay ဒီဟာထွက်လိုက်တယ်ဒီဟာထွက်လာတော့ဒီ y ဟက်ကထွက်လာတဲ့ဟာကြတော့0 ထွက်လာမယ်ကွာဒါပေမဲ့တကယ်အဖြေအားလုံးပေါင်းက0နဲ့1နဲ့1နဲ့0နဲ့ပေါင်း2ထွက်နေတယ်ဟုတ်တယ်ဟုတ်ပြီးတော့သူက0ထွက်လာရင်သူရဲ့ဒီနှစ်ခုရဲ့အဖြေကမတူဘူးလေတစ်ခုပွဲနေတယ်ဟုတ်တယ်ဟုတ်အဲ့ဒါကိုပြောချင်အဲ့ဒါအရင်လုပ်တယ်ဆိုတဲ့ဘောပြောချင် loss ကလေဒီညဒီ data ရဲ့ loss နည်းရှင်းလာလားဟုတ်ရှင်းပါကဲပါကိုစော LS ရှင်းတာနည်းနည်းဘယ်လိုမြင်နည်းနည်းတချို့ဟာလေးမြင်ပါနဲ့လက်စောအဲ့လိုမြင်နေပေါ့နော်ကိုတက်ရောဘယ်လိုမြင်လဲအဲ့ဒါလေးဟယ်လိုဟုတ်ပါပြီရန်ကောင်းမစားပါနဲ့ဒီဟာလည်းနည်းနည်းပြီးပြေးလောက်ကြမယ်နော်ဒီဘက်က programming exercise တွေမပါဘူးဆိုညီမလေးတို့သိမမြင် programming exercise ပိုင်းလေးတော်တော်လေးမြင်ရမယ်ဟုတ်ပါပြီအဲ့လိုဆိုမှချက်မြောက်အမအဆင်ပြေလားမပြေပါတယ်အင်္ဂလိပ်လိုပေါ့နော်ဟုတ်ပါပြီအမမိုးအမအဆင်ပြေလားမဒီဟာလေးရတယ်လို့ဆိုတော့ costume မှာလောက်ထားတဲ့ဟာလေးပေါ့နော်မတို့တိတ်ပြီးတော့အဆင်မပြေနဲ့ခဏအရင်ရဲ့ခေါင်းမစားနဲ့ပေါ့ဒီကဒီ transfer နဲ့ပါလဲတို့မ test နဲ့ပါအဲ့လောက်လေးကိုအမတို့ရောက်ပဲရေးကြည့်တယ်ပေါ့ဒါအရင် course တွေထားတဲ့ဒီဟာလေးကနည်းနည်းထူးဆန်းနေတယ်ပေါ့နော်တို့အတွက်ဆိုရင်ဒီဟာလေးကအရင် course မှာဒီအလဲကမပါဘူးလေဒီဟာလေးဒီပဲပါတယ် plus ထွက်တော့ဟာလေအဲ့ဒါကြောင့်မို့လို့နော်အဆင်ပြေလားမဟုတ်ပြေပါတယ်ဟိုnew network နဲ့ DLAM တွေလိုက်နေရဆိုတော့လေ LS တို့ daily discussion လိုက်နေဆိုအဲ့ဒါတွေ့တယ်ဟုတ်ပြီကိုကောင်းကောင်းအဲ့ဒါအဲ့ရပြန်လိုက်တာပေါ့အဆင်ပြေတယ်ပေါ့နော်အဲ့ဒါဆိုတော့ဒီငယ်လေးရဟာဘယ်လိုလဲဒီ multi layer ဟာဘယ်လိုမျိုးစီပုံမြင်သွားဒီဟာလေးပို့ပြီးမျိုးစီမြင်လာအောင်ပေါ့နော်အဲ့မှာဆိုရင်သင်္ခါလေးလည်းပြန်တွေ့ရမယ်ပေါ့နော်ကိန်းဝေးပြောတာပေါ့နော်အဲ့လိုမျိုးအမမေးချင်တာလေဒီ H ကိုလေအဲ့ဟိုသူက input data ယူတဲ့ခါကျတော့လေဒီ car တို့ store sign တို့ traffic light တစ်ခုစီယူပြီး data ထည့်ရလားဒါမှမဟုတ်အားလုံးပါတဲ့ပုံလေးထည့်ရလားအားလုံးပါတဲ့ပုံမှာဟုတ်နာဒီပုံလေးအဲ့ဒါပဲကြည့်နော်ဒီပုံလေးဆိုရင်လည်းဆိုအကြံပေးဒီမှာဆိုဒါအားလုံးပါတဲ့ဟာပေါ့နော်ဒီမှာဆိုလည်းကားလည်းပါတယ် bicycle လည်းပါတယ်လူလည်းပါတယ်အဲ့လိုမျိုးအားလုံးပုံပေးလိုက်တာဟုတ်ကဲ့အဲ့ဒါဟုတ်အားလေးသိချင်ပါတယ်ဟုတ်ကဲ့ပါโอเคပါကျေးဇူးတင်ပါတယ်အမအုံမအောင်မအဆင်ပြေလားမဟယ်လိုပါပြီအမလေးပြပြဟဲ့မောင်လေးအဆင်ပြေလားမောင်လေးဒီမျိုးတော့ရတာဘာမှကြည့်ပါလေဗျโอเคမောင်လေးတက်တွန်းစေရောမောင်လေးပြေးလားဟုတ်ကဲ့ပြေးပါဘာလေးကြောက်တိတ်လေမသေးကြလို့ဟို तू က
အဲ့လိုလေအများကြီး train တဲ့အခါမှာသူကဟိုလိုတစ်ခုနဲ့တစ်ခုကစင်တူနည်းနည်းစင်တူရိုးမှဖြစ်ရမယ်လို့တော့ပြောရဲပေါ့နော်ပြီးတော့ကျွန်တော်ဟိုဟာထဲမှာလေကျွန်တော်အမှန်မှားလာတော့မသိဘူးအဲ့လိုမျိုးတိတ်ပြီးတော့မခက်ခဲတဲ့ test ဖြစ်ရမယ်လို့ပြောလိုက်သလားလို့အဲ့လေသိရှင်ရမယ်တင်တာလို့ဆိုတော့အရင်ခတ်နေနေဒီဟာအားလုံးလုပ်နေတာသိတယ်မလို့အများကြီးတစ်ခါလေးလုပ်နေတာဖြစ်တော့လေသိရ processing နဲ့အနေနဲ့ကြည့်နော်တိတ်အဆင်မပြေဘူးပေါ့နော်မျိုးစင်တူရိုးမှ test လေးလွယ်တဲ့ဟာလေးဆိုရင်ပို့ပြီးတော့အကောင်းတယ်ဒီမှာ similar လို့လည်းသူပြောသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးဆိုတော့မောင်လေးနှုတ်လည်းမှန်တော့တယ်အရင်တော့ကောင်းဟိုပါလေဟုတ်ကဲ့အခုပြောပြဟိုမှာ data similar သူပြောတာဟိုအခု target ကိုကြည့်တာမဟုတ်ညီရဲ့အခုတို့ဒီ target တစ်ခုချင်းစီကို train တဲ့အခါမှာလိုအပ်တဲ့ feature ရှိရတယ်အဲ့ feature တွေကခက်ဆင်ဆင်ဖြစ်ရမယ်လို့ပြောချင်တာခက်ဆင်ဆင်ဆိုဟိုခဏနဲ့ဟိုတခါအရင်အားပဲပြင်ပြောနော်ဥပမာမိုးလေဝသခန့်မှန်းတာဆိုရင်အခုတို့ဘယ် feature သုံးတော့ feature ဆိုတော့ HD လေ HD ကဘယ်ကောင်ရင်သုံးမယ် barometric pressure တို့နောက်ပြီး temperature တို့အဲ့လိုမျိုးသုံးတယ်ပါဒါပေမဲ့ကိုဒေါ်လာဈေးသုံးလားဒေါ်လာဈေးဒီနေ့ဒေါ်လာဈေးကမနေ့ပြန်မိုးလေဝသအတွက်အပတ်ဖြစ်တာမဖြစ်ဘူးလေမဆိုင်တဲ့ဒီ relevant feature မပါရဘူးပေါ့ဟို feature သက်ဆိုင်တဲ့ feature ပါမယ်အဲ့ဒီဥစ္စာလည်းပဲခက်စင်နေပြရမယ်ဆိုကြပါစို့ pedestrian ကိုကောက်တဲ့အခါမှာဖြစ်တဲ့လိုအပ်တဲ့ feature နဲ့ဟို stop sign ကိုဖြစ်တဲ့ feature နဲ့အတူတူပဲဖြစ်ရမယ်ဒါတည်းရှင်းတယ်အခုတို့လူရဲ့မျက်စိမှာ stop sign ဆိုတာကဟိုဘုတ်ထောင်ထားတဲ့ပုံကြီးတစ်ခုလူဆိုတာမျိုးမတည့်ရနေလို့ဆိုတော့တကယ်တော့ဘာဖြစ်တယ်ဆိုတော့ဟို barrier တွေပဲအတားအဆီးတွေပဲရှောက်လမ်းမှာကိုယ်မျက်စိရှိမှမြင်တဲ့ object တွေပဲဆိုတော့ဒါတွေက input ကတော့ခက်စင်စင်ဖြစ်လို့ရတယ်ကွာဘာလို့ဆိုတော့ stop sign ဆိုတဲ့ကြည့်လိုက်ဘာသူ့မှာအမြင့်တစ်ခုရှိရအလျားရှိမယ်ဟုတ်တယ်မလားလူဆိုလို့ရှိရင်အမြင့်တစ်ခုရှိမယ်သူရဲ့အကျယ်တစ်ခုရှိမယ်ဆိုတော့ data feature ရဲ့ data ရဲ့သဘောပါ similar ပြအဲ့လိုမျိုးဟာကြာမှသာဟို multi test ကိုတွားပြီးတော့သုံးလို့အဆင်ပြေမယ်လို့ပြောတာ Okay အဲ့ဟိုလွယ်တာမလွယ်တာမျိုးတော့မရှိတော့ဘူးထင်တယ်မဟုတ်မရှိဘူးဟုတ်ကဲ့ကျွန်တော်အဲ့အောက်ကပုံလေးမှာသူကတခုစီကိုအဲ့လို1000လောက်စီပဲသုံးမယ်ဆိုတာမျိုးနဲ့အမှတ်မှားသွားလို့အဲ့1000လောက်စီသုံးတာလည်းပဲအခု transfer learning ကိုသူကဟိုအသားပေးပြီးပြောချင်တာကွာအခုတို့ transfer learning ဒီဘက်မှာဆရာပြော A to B လေ A ကဘယ်လောက်ရှိရတတန်းရှိရကွာ B က1000ရှိရဆိုတော့ A တတန်းနဲ့ train ထားတဲ့ဟာတော့ကိုက knowledge အတိုင်းအတာတစ်ခုဒီကောင်းကောင်းရနေပြီအဲ့ knowledge ကိုအသုံးချပြီးတော့ B exam 1000လောက်နဲ့အသုံးချလို့ရှိရင်အဲ့ B model အတွက်လည်းကိုတို့သုံးလို့ရတယ်ဆိုတော့သဘောကအရင်တော့ဖြစ်ခဲ့ data တွေဒီနောက် data တွေသွားပြီးတော့ဟိုအထောက်အကူပြုတယ်ဆိုတဲ့သဘောပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ကိုတို့က multi test ရဲ့သူရဲ့အားသာချက်တစ်ခုကကိုတို့ကငကိုတော့ဆိုလို့ရှိရင်ဟို exam က1000ရှိရနော်ဟိုကညီလေးကဟို stop sign ကိုစစ်တဲ့ကောင်ပဲ1000တုံးလိုက်တယ်ဆိုလို့ရှိရင်ဟုတ် stop sign တစ်ခုရလာတယ်ဒါပေမဲ့ဟိုလူကိုစစ်မယ်ဆိုလို့ရှိရင်ညီလေး1300ပြန်အဲ့တော့တက် train ရပြန်အဲ့တော့ stop sign တော့ရလာတဲ့ weight ကလေးကိုညီလေးမသုံးမနဲ့ဟိုလူအတွက်ဆိုလို့ရှိရင်အစားဆုံးပြန် train ရပြီပါ weight ကို initialize ပြန်လုပ်ရမယ်အဲ့ရနေတဖြည်းဖြည်းချင်းနဲ့သူတက်ဆိုင်တင်တော်ရဲ့ coefficient တစ်ခုရလာအောင်လို့လူအတွက်ဖြစ်သွားအကယ်နဲ့ multi test ဆိုလို့မလုပ်ဘူး multi test ကြတော့ဘာဖြစ်တယ်ဆိုတော့ဒီ stop sign ကိုရတော့ weight ကိုလေးပဲနည်းနည်းလေးပြင်လိုက်ပြီးတော့ဘာဖြစ်တော့ pedestrian တွေလည်းအဆင်ပြေအောင်လုပ်လိုက်တယ်ဟုတ်ပြီ pedestrian နဲ့ weight တစ်ခုရပြီဆိုရင်အခု traffic point လားဆိုတာသိအောင်လုပ်တဲ့ weight ကြလို့ရှိရင် accordingly တော့သူဟိုအလူတင်တော်သူပြင်သွားလို့ရတယ်ဆိုတော့ဆရာဒီမှာသူ transfer learning အားသာချက်ကိုယူသုံးလို့ရတယ်ဆိုတော့သဘောပေါက်ပြောပြပြီးတော့သူကလည်းပြောထားတယ်တိတ်တော့အရေးပါခြင်းမှာပါမယ်တိတ်ပြီးတော့သူပြောတဲ့တရားတွေချက်လေးရဒါပေမဲ့ဟိုဒီ multi test မှာအဓိကလိုအပ်ချက်တစ်ခုကခုနက data input feature သဘောတော်ကခက်စင်စင်ဖြစ်ရမယ်နောက်ပြီးတော့အခုနအတူတူပဲ low level feature တွေက shareable benefit ဖြစ်ရမယ်ဆိုပြီးပြောတာဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုတက်နော်โอเคမဆိုးယူအောင်မအဆင်ပြေဟုတ်ကဲ့ဒီမေးပြရှိလားမကြည့်ရစီโอเคကိုချမ်းမြောင်ကိုစင်ကြလားကိုဟုတ်ကြည့်ရအောင်မလေးတို့ကမလေးရှိတာဒီနေ့လက်စင်နည်းနည်းကောင်းထူလာမေးပြလေးရှိတာဟုတ်အဆင်ပြေပါတယ် LS ရိုက်ညလေးလောက်ပါအောင်သင်တတ်နိုင်ဟုတ်ကဲ့အဆင်ပြေပါတယ်
ပါအဲ့ဒါလည်းဒီနေ့ဒီမှာပဲရအောင်လေနော်မနေ့ပြန်ကြရင်လည်းဆိုတော့နောက်ဆုံးလေးတစ်ခုလုပ်ပြီးတော့ quiz လည်းဖြေကြပါမယ်လို့အားလုံးလည်း good night ပါ ခဏညီမပါပြီဟောရသေးလားရသေးတယ်ကိုကျော်စင်မေးထားတာတော့ကြတော့သူက training မောင်ကြီးညွန့်ကိုကျော်စင်နေရလားဒီသားများကြီးတော့ပြီး trainer ဟိုလေသူတို့က weight တွေ bias တွေဘာလို့အလကားပေးသုံးတာလဲ trainer လည်းနေပါပထမဆုံးညာ data တွေသူအဲ့ပေးသုံးတာဒါ algorithm တုံးတာလေဟို data တော့မှပဲဘာဖြစ်တာအများကြီး free ပေးသုံးရတယ်ဆိုပြီးစပြီးတော့မေးခွန်းထုတ်တယ်ဟောတော့စဉ်းစားကြည့်ကြောင်ပုံတွေညီဓာတ်ပုံရိုက်တယ်အများကြီးရိုက်တာတကယ်ဆိုပတ်စံပေးပြီးတော့သူတို့လုပ်တယ်နော်ဒါသူတို့က community ကို contribute လုပ်တာဆိုတော့ free ပေးထားပါတော့လောလောဆယ်အတိုင်းအတာတစ်ခုကိုတကယ်ဆိုလို့ရှိရင် internet တို့ Google Map တို့ Google တို့လည်းတကယ်တော့ပတ်စံတာ charge လုပ်လို့ရှိရင်တော်တော်သူတို့ပတ်စံရမှာဘာလို့ဆိုတော့စဉ်းစားကြည့်ကိုတို့ဟိုမရောက်ဘူးတဲ့နေရာကို GPS ကြီးစုနဲ့နော်ကိုတို့အကြောက်ရုံမရှိသွားနိုင်တဲ့အနေအထားတစ်ခုရဆိုတော့တော်တော်လေးကိုကောင်းတဲ့ကိစ္စကြီးဒီမှာဆိုလို့ရှိရင်သူတို့ image set တွေ data set တွေအဲဆိုဟိုတချို့ဟာကို free ပေးတော့တချို့ကတော့ပတ်စံပေးပြီးယူမှာပေါ့တချို့ကတော့ free ပေးတော့တာအဲ့တော့အဲ့ဒါတွေကလည်းပြီးတော့သူတို့ hidden သူတို့ဟာလေးရှိတယ်သူတို့မှထုတ်ပြရပဲတချို့ဟာလေးတော့လုံးဝ totally free research purpose only ဆိုတော့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုသုံးလို့ commercialization သွားရင်တော့သူတို့ကိုယ်ကစားဆွဲမှာပေါ့နော်သူမှ law ရှိတယ်ပေါ့ MIT တို့ဘာလို့သူတို့မှဒီဟာနဲ့ educational purpose နဲ့ free သုံးရတယ်ဒါပေမဲ့ commercialization ဆိုတော့ terms and condition အတိုင်းလုပ်ရမယ်အဲ့လိုမျိုးလေးရှိတယ်ပေါ့နော်ရော့အလကားပေးတာတော့မဟုတ်ဒါပေမဲ့ explore လုပ်ဖို့ study လုပ်ဖို့အလကားပေးတဲ့ပုံစံမျိုးလေးပေါ့နော်ကိုကြောတင်ကြည့်ကြတော့ဘာမေးတာလဲကိုအဲ့လိုနောက်ပြီးတော့သူဟိုမှာ group ထဲမှာ chat ထားမှာရေးထားတော့ဟိုနောက်ပြီးဟိုအဲ့ဒါကိုတို့ဟိုတခါဟိုတော့လေဗာလဲ AI for everyone course တွေရတယ်လေပထမတော့ data တွေကနေတဖြည်းဖြည်းနဲ့အဲ့လိုမျိုးနည်းနဲ့ဟို give and take လုပ်ပြတာလေပြီးတယ်အဲ့လိုကနေယူရဲအဲ့လိုတဖြည်းဖြည်း data ကြီးလောင်တော့တာသူတို့ပထမစပြီးသူတို့စပြီးပေးလိုက်တယ်ပေါ့user ဘက်ကပြန်ပြီးပေးမိတဖြည်းဖြည်းအဲ့ဟို week တက်တဲ့ကိစ္စပါဆိုပေါင်းမြတ်တွေတက်တဲ့ကိစ္စဆိုရင်သူတို့အဲ့ကျောင်းသားလေးတွေအဖွဲ့အစည်းရတယ်တကယ်ဆိုရင်ဟို Amazon တို့ဘာလို့ထက်တော့မှပဲ data set ကကြီးအောင်ကြီးနေတယ်ပေါ့သူတို့ user ဘက်ကနေပြန်ပြီးတော့ရရဥစ္စာပါအဲ့ဒါဘာ site က virtual site ကလား virtual site ကဆိုအဲ့လိုမျိုးတွေပေါ့ဒီမှာဆိုလို့ရှိရင်ကို Instagram တို့ Facebook တို့ကကိုတော်တော်အဖြစ်တယ်ဘာဖြစ်တယ် face app လားအဲ့ဆိုလို့ရှိရင်ပထမသူကိုရဲ့ data တွေသူတို့ယူသွားမှာပဲလေဆိုတော့တချို့ဟာတွေကတော့အဲ့လိုနောက်ဆက်တွဲနှောင်ကြိုးပါတဲ့ဟို free တွေပေါ့ဒါပေမဲ့သူတို့လည်းပြန်ပြီး contribute လုပ်ရတာရှိအဲ့လိုမျိုးလေးပေါ့ဒီ image နဲ့ data ဆိုလဲအမှန်ဆိုတာအကုန်လုံး free data တွေပေါ့နော်ဆိုတော့အကောက်ရှိအောင်ကောက်ရှိတာပဲကျောင်းနဲ့သူကကျောင်းကနေပြီးတော့ကိုကကျောင်းသားဖြစ်တဲ့ကျောင်းတော့ကျောင်းသားဖြစ်ရမယ်ပေါ့နော်အဲ့လိုမျိုး education နဲ့ပတ်သက်တာတော်တော်များများတွေဆိုတော့အလကားပေးတဲ့ဟာမျိုးလေးရှိတယ်ပေါ့နော်အဲ့လိုမျိုးလေးလည်းရှိတယ်ပေါ့ဒါပေမဲ့အားလုံးအလကားပေးတာတော့မဟုတ် commercial အတွက်ဆိုတော့သူတို့ဒီ terms and condition လိုတယ်ပေါ့နော်အဲ့လိုမျိုးလေးတစ်ချက်ပေါ့အလကားကြီးတော့လူတိုင်းလိုပေးတာမျိုးတော့မဟုတ်ဘူးအဲ့လိုမျိုးလေးရှိတယ်ပေါ့နော်ဒီတော့ဘယ်လိုသုံးလဲဒါကြီးအကုန်လုံးကဒါ community က contribute လုပ်တာတဲ့ဟာလေးပေါ့နော်ကိုဘာနဲ့ပတ်သက်ပြီး download လုပ်ချင်တယ်အကုန်လုံးရှိတယ်ပေါ့နော် label လုပ်တာတဲ့ဟာလေးပေါ့ဒီဟာနဲ့ပတ်သက် research နဲ့ပတ်သက်တာကိုတော့ဦးစားပေးသုံးတဲ့သဘောပုံစံမျိုးလေးလုပ်ထားတယ်ရှိပါတယ်လို့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်လက်စာလေးလည်း share ပေးလိုက်ပါတယ်လို့ okay